ကျွန်တော်ဒီနေ့ကတော့အထူးသဖြင့်ဒီနောက်ဆုံးသောကာလနဲ့ဆိုင်တဲ့ prophecy တွေကိုကျွန်တော်ကျမ်းစာကနေပြီးတော့ Bible study အချိန်ပေးပြီးတော့လုပ်စေချင်ပါတယ်။ကျွန်တော်တို့ရဲ့ဒီနေ့ရဲ့ကြီးဟာနောက်ဆုံးသောကာလရောက်လာတယ်။ဒါကြောင့်နောက်ဆုံးသောကာလရောက်လာတဲ့အမျှကျွန်တော်တို့ကကျမ်းစာရဲ့ဒီနောက်ဆုံးသောနေ့ရက်မှာဘုရားသခင်ဘာတွေလုပ်မလဲ။ဘာတွေဖြစ်လာမှာလဲ။တနိုင်ငံနဲ့တနိုင်ငံအောင်ဘယ်လိုမျိုးတွေမဟာမိတ်တွေဖွဲ့လာမယ်။ဘယ်လိုစစ်တွေဖြစ်လာမယ်။ဘာတွေဖြစ်လာမလဲဆိုတာကျွန်တော်တို့ကကျွမ်းကျင်စွာနဲ့ပေါ့နော်တမန်တရားကိုပိုင်းခြားနားလည်ထားတော်သူများဖြစ်ဖို့သိအရေးကြီးပါတယ်။ဒီနေ့ကျွန်တော်ရဲ့နှုတ်ကပတ်တော်ရဲ့ခေါင်းစဉ်ကအာဗြဟံနဲ့အာမီဂဒုံစစ်ပွဲပရောဖက်ပြုချက်ဖြစ်ပါတယ်။ကျွန်တော်အာမီဂဒုံစစ်ပွဲအကြောင်းကိုကျွန်တော်ကဘာဦးကျမ်းကနေပြီးတော့ဒီနေ့မှသင်ကြားသွားခြင်းပါတယ်။ဟာလေလုယာ။ဟာလေလုယာ။မှန်တယ်အာမီဂဒုံစစ်ပွဲကတော့ဗျာဒိကျမ်းမှာတော့ပါတယ်။ဒါပေမဲ့လည်းကျွန်တော်တို့ကဘာဦးကျမ်းနဲ့ကျွန်တော်အထူးပဲသင်ကြားသွားခြင်းနဲ့ဟိုဗျာဒိကျမ်းမှာနော်ဂျာရီကျမ်းအခန်းကြီး16ကိုခဏနေပြန်ကျွန်တော်တို့ဖတ်မယ်အာမေဂရုံစစ်ပွဲဆိုတာအဲ့ဒီမှာရေးထားပါတယ်ဒါပေမဲ့အရင်ဆုံးကျွန်တော်ဒီ background လေးအချို့ကိုကျွန်တော်နည်းနည်းလေးတမိုင်းကြောင်ကြိုးယူလေးကိုနည်းနည်းရှင်းပြခြင်းနဲ့ကျမ်းစာကိုလည်းဒီအရှိရညီကောင်မောင်တွေကကျမ်းစာရဲ့ prophecy တွေဘလို့အလုပ်လုပ်တယ်လဲဆိုတာကိုလည်းနားလည်အောင်ကျွန်တော်နည်းနည်းကြိုးယူအခြေခံလေးကိုနည်းနည်းလေးရှင်းပြခြင်းနဲ့အားလုံးပဲကျွန်တော်တို့ကဘာဦးကျမ်းအခန်းကြီး14အခန်းငယ်1တူတူဖတ်ရအောင်ထိုအခါရှိနာမင်းကြီးအရဖီလအေလတာမင်းကြီးအာရုတ်အေလန်မင်းကြီးခေဒေါရလောမာဂောအိမ်မင်းကြီးတိဒလာတို့သည်တောရုံမင်းကြီးဗေရဂောမောရမင်းကြီးဗီရရှအာဒမာမင်းကြီးရှိနက်ဇေပိုင်မင်းကြီးရှိမပါဟီလ်ဘီလာမင်းကြီးတို့နဲ့စစ်တိုက်ကြ၏ဗီလာပြည်ကဇောကအမိရှိသည်ထိုပြည်ရှိသည်များတို့သည်တောတုံအိုင်ဖြစ်သောကြောင့်စိဒိန်ဂျိုင်းတွင်နီးစပ်လျက်ရှိကြ၏တဆက်နှစ်နှစ်ပတ်လုံးခေဒေါရလောမာမင်းကြီးထံကျွန်ခံပြီးလျှင်73နှစ်မြောက်သောအခါပုံကံကြ၏14နှစ်မြောက်လျှင်ခေဒေါရလောမာမင်းသည်မိမိဘက်နေသောမင်းကြီးတို့နှင့်လာ၍အာရှတရုတ်ကနေမြို့၌ရေဖိန်လူများကို၎င်းဟာမမြို့၌ဇူစိန်လူများကို၎င်းကိရတ်ယတင်ဂျိုင်း၌အီမိန်လူများကို၎င်းစိရတောင်ပေါ်မှာဟောရီလူများဟောရီလူများကို၎င်းလှုပ်ချံ၍တောနာမှာရှိသောအီလပါရံမြို့တိုင်အောင်လိုက်ကြ၏โอเคကျွန်တော်ဒီနေ့မှာဒီအဖြစ်ပြက်ကနေပြီးတော့အာမီဂရုံစစ်ပွဲရဲ့အကြောင်းနဲ့နောက်ဆုံးသောကာလမှာဘာတွေဆက်ဖြစ်လာမလဲဘယ်လိုမျိုးတွေဖြစ်လာမလဲနဲ့ပြီးတော့ကျမ်းစာရဲ့ prophecy တွေကဘလို့အလုတ်လုတ်တယ်ဆိုတဲ့ဟာကိုရှင်းပြသွားမှာဖြစ်ပါတယ်ကျွန်တော်နဲ့အတူကဗျာဒိကျမ်းအခန်းကြီး16ကိုလည်းအတူလှမ်းပေးပါဗျာဒိ16ရောက်ပြီဆိုရင်အခန်းငယ်ဘယ်လောက်ကိုဖတ်မလဲဆိုရင်စက်နှစ်ကနေစဖတ်ပါမယ်ဗျာဒိ16အခန်းငယ်စက်နှစ်အတူဖတ်ရအောင်စတမကောင်းကင်တပံဒီမိမိဖလားကိုဥပရမစ်ကြီးပေါ်သို့တောင်းလောင်းနေအရှိမျက်နာဘရင်တို့တွားရလမ်းကိုပြင်ဆင်စေခြင်းအလုံးကထိုမြည်ရည်သည်ခန်းချောက်လေဤထိုကနဂါဤဂရင်းတဲက၎င်းဖားကောင်ကဲ့သို့ညဉ့်ညူသောဝိညာဉ်၃ပါးထွက်သည်ကိုငါမြင်ဤနမိတ်လက္ခဏာကိုပြသောနဆိုးဤဝိညာဉ်ဖြစ်သည်ထိုဝိညာဉ်တို့သည်လောကီတနိုင်ငံလုံးတွင်ရှိသောရှင်ဘရင်တို့အထံသို့ထွက်သွား၍အနန္တတကူနှင့်ပြည့်စုံတော်မူသောဘုရားသခင်ဤနေ့ကြီး၌စစ်တိုက်ခြင်းအလုံးကစုဝေးစေကြ၏ဟေပြဲပါသာအဖြစ်အာမေဂရုမည်ရှိသောအရနိုင်စုဝေးကြ၏အာမေဂရုံเนาะဒီမှာအားလုံးလေးအားလုံးနဲ့ကာလာလေးတစ်ချက်တားတာပြပါအာမေဂရုံဆိုတဲ့အရာလေးကိုเนาะအခန်းငယ်15မှာပါပါတယ်အကျောဒီမှာဘာကိုတွေ့ရလဲဆိုရင်အာမေဂရုံစစ်ပွဲအာမေဂရုံစစ်ပွဲလို့လူတွေဘာကြောင့်ခေါ်လဲဆိုတော့အာမေဂရုံစစ်ပွဲဒီအာမေဂရုံအမည်ရှိတဲ့အရက်မှာတိုက်မဲ့စစ်ပွဲဖြစ်တဲ့အတွက်ဒီအရာဟာအာမေဂရုံစစ်ပွဲဆိုပြီးတော့ထင်ရှားလာတယ်ကြော်ကြားလာတယ်အဒီအမေဂရုံစစ်ပွဲရဲ့နေ့ကြီးမှာဘာတွေဖြစ်မှာလဲအဲ့ဒီနေ့ကြီးမှာဘယ်နိုင်ငံတွေပါလာမှာလဲအဲ့ဒီနေ့ကြီးရဲ့ prophetic ပုံရိပ်ကရောဘယ်နေရာမှာရှိနေသလဲဆိုတဲ့ဟာလေးကိုနော်အခုဒီမှာဘာပြရလဲစတ္တမကောင်းငင်တပန်ဒီမိမိဖလားကိုဥပရမြတ်တို့သွန်လောင်းရင်အရှိမျက်နာဘရင်တို့တွားရလမ်းအဲ့တော့အမေဂရုံစစ်ပွဲမှာဘယ်သူလာမှာလဲဆိုတော့အရှိပြည်ကနေဘရင်တွေလာအရှိပြည်ကနေအဲ့ဒီနေရာက Middle East မှာဖြစ်တယ်။အာမေဂရုံအရက်ဆိုတာအရှိအလယ်ပိုင်းဒေသ။အဲ့
တော့အရှိအလယ်ပိုင်းဒေတာကိုအရှိပြည်ကနေလာမယ်ဆိုတဲ့အဓိပ္ပာယ်ကဒီဘရင်ဒီအာမေဂရုံစစ်ပွဲကိုလာမယ်ဘရင်ဒီအရှိအလယ်ပိုင်းဒေတာမှာရှိတဲ့အစ္စလမ်နိုင်ငံတွေမဟုတ်တော့အာမေဂရုံစစ်ပွဲကိုလာမယ်ဘရင်ဒီအရှိပြည်ကလာမယ်လို့ပြောတဲ့အတွက်ဒီဘရင်ဒီတရုတ်နိုင်ငံကိုပြောခြင်းဖြစ်တယ်တရုတ်နိုင်ငံအော်နောက်ဆုံးသောကာလမှာတရုတ်ရဲ့လွှမ်းမိုးမှုနဲ့ကြီးစိုးမှုဟာအရန်အားကြီးလာလိမ့်မယ်။နောက်ခုဒီနောက်ဆုံးသောကာလမှာတရုတ်ဟာနိုင်ငံပေါင်းများစွာကိုသူ influence လုပ်ထားလိမ့်မယ်။အရှိပြည်ကနေလာတဲ့ဘရင်အရှိပြည် sorry အရှိမျက်နှာဘရင်တို့လို့ပြောတဲ့အတွက်သူဒီတယောက်တည်းလာမှာမဟုတ်ဘဲနဲ့သူနဲ့မဟာမိတ်ဖွဲ့ထားတဲ့နိုင်ငံတွေပါကြလိမ့်မယ်။သူနဲ့ပတ်သက်နေတဲ့နိုင်ငံတွေပူးပေါင်းထားတဲ့နိုင်ငံတွေအဲ့ဒီနိုင်ငံတွေဟာအာရှကနေပြီးတော့ဒီ Middle East တဲ့ကိုသူတို့စစ်ချီလာလိမ့်မယ်။ဒါဟာဘေးဒဏ်ကြီး9နှစ်ရဲ့အဆုံးမှာဖြစ်ပါ။เนาะဘေးဒဏ်ကြီး9နှစ်အဆုံး။ကျွန်တော်တို့ကဒီအချိန်မှာရှိပလားဆိုကျွန်တော်တို့မရှိ။မကျွန်တော်တို့ဘာလို့တင်လဲဆိုတော့ဒီအချိန်မှာဖြစ်မဲ့အရာတွေပြင်ဆင်တာကိုကျွန်တော်တို့မြင်တဲ့အခါမှာကျွန်တော်တို့ဘာသဘောပေါက်သွားလဲဆိုတော့အော်ငါတို့နောက်ဆုံးသောကာလတကယ်ရောက်သွားပြီဆိုတော့ကျွန်တော်တို့သိသွားတယ်။အာမင်။အဲ့ဒီခါမှလည်းဒီအဲ့နောက်ဆုံးသောကာလမှာလာမဲ့စစ်ရဲ့အင်အားဘလောက်ရှိလဲဆိုတော့ဗျာဒိတ်ခန်းကြီးကိုအငယ်16မှာရှိတယ်။ဗျာဒိတ်ကိုအငယ်16မှာ။ဘာတွေ့ရလဲဆိုတော့မင်းစီသူရဲတို့ဤအရေးအတွက်ကတဲ့။နှစ်သိန်းချီဖြစ်ပြီ။နှစ်သိန်းချီဆိုတာ200 million army ။เนาะအဲ့ဒီမှာလာတဲ့စစ်အင်အားကဘလောက်ရှိလဲဆိုတော့တန်ပေါင်း200ရှိတယ်။ဒါကြောင့်ဒီနောက်ဆုံးသောကာလရဲ့အာမေဂရုံစစ်ပွဲမှာလာမဲ့စစ်အင်အားကတန်ပေါင်း200ဆိုတာကမ္ဘာမှာတန်ပေါင်း200လောက်စစ်သားကြီးပဲပါနိုင်တာဆိုလို့တရုတ်နဲ့အိန္ဒိယလောက်ပဲရှိတယ်တရုတ်နဲ့အိန္ဒိယကျန်တဲ့နိုင်ငံတွေကတန်ပေါင်း200လောက်ရှိတဲ့စစ်အင်အားကဘလို့မှမဖြစ်နိုင်ကျောင်းမြန်မာနိုင်ငံမှာတိုင်းကနားပဲရှိပါနော်တိုင်းကနားပဲရှိပါအဒါပါလဲဆိုတော့နိုင်ငံတွေတော်တော်များများကတန်200ဆိုတာမဖြစ်နိုင်တနိုင်ငံလုံးတော့ကျွန်တော်မြန်မာတနိုင်ငံလုံးတော့မှာတန်း50ကျော်60နိုင်ငံတည်းမှာเนาะအတိအကျတော့ကျွန်တော်လည်းမသိအဓိယာပါလဲဆိုရင်တန်းပေါင်း200လောက်ရှိတဲ့စစ်တီတော်တွေဒီအာမေဂရုံစစ်ပွဲမှာပါလာမယ်လို့ကျွန်တော်မြင်ရတယ်။အဲကြောင့်ဗျာဒိတ်16မှာအာမေဂရုံစစ်ပွဲကိုလာတာဟာအရှိပြည်ကနေတကယ်လာတာ။အဲကြောင့်အာမေဂရုံစစ်ပွဲဒီဘယ်နေရာမှာဖြစ်မလဲဆိုတော့ Middle East Israel နိုင်ငံCentral Israel လို့ပြောတယ်ရေစရီလာခြိုင်ဝမ်းမှာဖြစ်တယ်ရေစရီလာခြိုင်ဝမ်းအဲ့ဒီနေရာကိုအခုခေတ်မှာတော့ဘယ်လိုခေါ်လဲဆိုတော့အာမေဂဒုံအရက်လို့ခေါ်တယ်เนาะအဲ့ဒါတော့ကျမ်းစာခေါ်တာဒါပေမဲ့ကျွန်တော်တို့ဒီနေ့ရက်မှာကောမာကီဒိုဗယ်လီဆိုတာဒီရေစရီလာခြိုင်ဝမ်းကိုပြောတာမာကီဒုံဗယ်လီအဲ့တော့မာကီဒုံခြိုင်ဝမ်းဆိုတာအခုဒီအာမေဂဒုံခြိုင်ဝမ်းရေစရီလာခြိုင်ဝမ်းအစ္စရေးနိုင်ငံရဲ့ Central Israel ဆိုခေါ်တဲ့နေရာဒေသမှာရှိတယ်အဲ့ဒီခြိုင်ဝမ်းကိုဘယ်သူတွေစစ်ချီလာမလဲဆိုတော့အာရှကနေတရုတ်နဲ့အခြားအင်အားကြီးတဲ့သူတို့ရဲ့မဟာမိတ်ဖွဲ့ထားတဲ့နိုင်ငံတွေဟာစစ်ချီလာကြလိမ့်မယ်။အဘိဗေကအာမေဂရုံစစ်ပွဲအထိအရှိပြည်ကနေအင်အားကြီးတဲ့ဘရင်တွေပါတယ်ဆိုတာကျွန်တော်တွေ့ရတယ်။အားကြီးတဲ့နိုင်ငံတွေ။ Okay, Amen. အကြောင်းဘာကိုတွေ့ရလဲဆိုရင်အဲ့ဒီလက်ရှိအချိန်ဒီမှာอิสราเอลနိုင်ငံမှာလက်ရှိအဲ့ဒီအာမေဂရုံစစ်ပွဲဖြစ်တဲ့အချိန်อิสราเอลကိုဘယ်သူအုပ်စိုးနေလဲဆိုတော့အဲ့ဒီလက်ရှိအချိန်မှာတော့ယေရုရှလင်မှာအန်တီခရစ်ကအုပ်စိုးနေတာအဓိပ္ပာယ်ကအရှိပြည်ကလာတဲ့ဘရင်ကအန်တီခရစ်မဟုတ်တော့ဘူးအဲ့တော့အန်တီခရစ်ကอิสราเอลမှာရှိနေပြီအန်တီခရစ်ကယေရုရှလင်ကိုသိမ်းထားပြီးွားပြီဘေးဒဏ်ကြီး9နှစ်ရဲ့အလယ်မှာတည်းရဒါဆိုအန်တီခရစ်ကဘယ်သူမဟုတ်တော့ဘူးလို့ဆိုဂျင်းနေတာတရုတ်ကမဟုတ်ဘူးအန်တီခရစ်ကเนาะအခုဘာလို့ဆိုတချို့ကအဲ့လိုဇဝေဇဝါရှိရလေဟာနောက်ဆုံးတော့ကာလမှာငကားထင်ရှားရဆိုတရားတရုတ်လားမသိအတရုတ်ကအန်တီခရစ်ဖြစ်လားမသိအခုပုံစံတွေကလည်းတရုတ်နဲ့အန်တီခရစ်ကတူလိုက်တာဆိုမဟုတ်ဘူးသူကဘေးဒဏ်ကြီး9နှစ်မှာအန်တီခရစ်ကယေရုရှလင်မှာရှိပြီဘာလို့လဲဆိုနှစ်သက်အခန်းကြီး1အငယ်4မှာရေးထားပြီးွားရေအန်တီခရစ်ကယေရုရှလင်မှာပြန်ဆောက်မဲ့တတိယဗိမာန်တော်ပြန်ဆောက်မဲ့ဗိမာန်တော်မှာသူဟာဖျားကဲသူထိုင်မယ်လို့ပြောတယ်အတ္တမလူကအဲ့တော့အန်တီခရစ်ကเยรูซาเล็มมา तू อ่ะเปลี่ยนสอดท่าได้ตติยาเบ่มันลงมา तू ရှိတယ် तू อ่ะအဲ့ဒီနေရာမှာကဘာကိုသူ့ရဲ့ empire ကလည်းတအားကို impact ဖြစ်သွားတယ်အဲ့ဒီချိန်မှာဘသူရောက်လာမလဲဆိုတော့ Israel ကိုအရှိပြည်ကနေပြီးတော့ China နဲ့အခြားနိုင်ငံတွေဟာ
ဒီသူတို့ရဲ့ပိုးလမ်းမကြီးပေါ့တရုတ်ကအခုကပိုးလမ်းမကြီးရှိတယ်သူကသူတို့ရဲ့ကုန်သွယ်ရေးလမ်းမကြီးရှိတယ်เนาะအဲ့ဒါကဒီဥပရမ်ဂျပန်အထိကိုဖောက်တယ်เนาะဒီဘက်အရှိ Middle East ဘက်အထိဟိုးယူရိုဘက်အထိကိုသူဟာအနောက်နိုင်ငံအထိကိုဒီကုန်သွယ်ရေးလမ်းမကြီးသူဖောက်ထားတာရှိတယ်သူကဘာလို့ဆိုကမ္ဘာကိုသူကစီးပွားရေးအရာချဲ့လဲခြင်းလားအခုကမှဘာတွေ့ရလဲဆိုအဲ့ဒီလမ်းကနေပဲသူကသွားတာအခုဒီမှာဘာတွေ့ရဆိုအရှိပြည်ကဘယင်တွေသွားရလမ်းကိုပြင်ဖို့အတွက်ဘာ၆လဲဆိုတော့ထိုမြည်ရည်ဒီခန်းချောက်လေးအငယ်၁၂မှာဂျာရီ၁၆အငယ်၁၂မှာထိုမြည်ရည်ဒီခန်းချောက်လေးတဲ့အကဲငယ်၁၂မှာဘေးမြစ်လေဥပရမြစ်ကြီးခန်းချောက်သွားတယ်ဥပရမြစ်ကြီးခန်းချောက်သွားတယ်ထိုမြည်ရည်ဒီခန်းချောက်လေးအဲ့တော့ဥပရမြစ်ကဘယ်မှာရှိတာလဲအီရတ်မှာရှိတာဒါဆိုရင်ချိုင်းနာကဒီအာရှကနေပြီးတော့ဒီအီရတ်လမ်းတကြောကိုသူဖျက်လျှောက်လာမယ်အိန္ဒိယကနေပြီးတော့เนาะဒီဘက်အာဖဂန်နစ္စတန်ပါကစ္စတန်အာဖဂန်နစ္စတန်ကနေပြီးတော့သူဒီဘက်အီရန်အီရတ်ဘက်ထီကိုသူဖျက်ချလာပြီးတော့ဘေးထိရောက်ချလာမယ်ဆိုတော့နောက်ဆုံးအစ္စရေးနိုင်ငံရဲ့ယေဇရီလခြိမ်းဝန်းထီသူရောက်ချလာပြီးအဲ့ဒီမှာအန်တီခရစ်လည်းရှိမယ်သူတို့စစ်ဖြစ်ကြတယ်အဲ့ဒီစစ်ကိုဖြစ်စေတဲ့အကြောင်းရင်းလေးเนาะကျွန်တော်ဒီမှာနည်းနည်းလေးတမိုင်းကြောင်းလေးကိုရှင်းပြကျွန်တော်ကဘာဦးချမ်းကိုတွားကြမယ်เนาะကျွန်တော်ဘေးကိုတွားမယ်ဆိုတော့ဒန်ယီလအခန်းကြီး7ကိုလည်းပြပါဦးဒန်ယီလအခန်းကြီး7အကြောင်းမူကားတဲ့မိတ္တဟာရပြုသောမင်းသည်သစ္စာပြတ်သဖြင့်တက်လာ၍လူအနေငယ်များပါတော်လဲတကိုးကြည့်လိုက်အသီးနှံများသောပြည်ကိုအနိုင်ထက်မပြုဘဲဝင်လိုက်ပြီလူယူသောပစ္စည်းဥစ္စာစည်းစိမ်များကိုစွန့်ကြဲ၍မိမိဘိုးဘေးမပြုဘူးသောအမှုကိုပြုလိုက်ပြီခိုင်ခန့်သောမြို့ပြတို့ကိုရခြင်းကတာရှည်စွာကြံစီလိုက်ပြီအဒီမှာကျွန်တော်တို့တွေ့ရတဲ့အသီးနှံများသောပြည်ဆိုတာတကယ်သူ့ရဲ့ prophetic မူရင်းအရေးပဲအရာသူဟာရေနံကိုပြောခြင်းဖြစ်တယ်စီကိုပြောခြင်းဖြစ်တယ်စီရှိတဲ့ data အဲ့ဒီနေရာတွေကိုသူဘာလုပ်ထားလို့ဆို influence လုပ်ထားတယ်ဒါကြောင့်လည်းအချို့က anti christ တိကျင်းတိပေါ့သူဒီ middle east ပေါ့เนาะကျွန်တော် middle east လို့ပဲသုံးလုံးတယ်အရှိအလယ်ပိုင်း data ကနေပေါ့မယ်အထူးသဖြင့်တော့ iraq ကနေပေါ်မယ်လို့လည်းကျွန်တော်တို့စမ်းစာရဲ့တွက်ချက်ပုံတွေကိုလေ့လာတဲ့အခါမှာအရင်ကကျွန်တော်သင်ကြားပူပါတယ်အဲ့တော့ဒီမှာပါတွေ့ရလဲဆိုတော့မိတ္တဟာရပြုသောမင်းဆိုတာ anti christ ကဒီနောက်ဆုံးသောကာလမှာနိုင်ငံကြီးအများကြီးနဲ့တော့ peace treaty လုပ်ပြီးရင် Israel နဲ့လည်း peace treaty လုပ်เนาะမဟာမိတ်ဖွဲ့ဒီဆိုရင်ငြိမ်းချမ်းရေးသူယူမှာငြိမ်းချမ်းရေးယူပြီးတော့မှဘေးဒဏ်ရခုနှစ်နှစ်အလယ်မှာ Antichrist က Israel ကိုစစ်ချီလာပြီးတော့ Jerusalem ကိုသိမ်းပလိုက်တာအဲ့ဒီအချိန်မှာ Crypto အတုဆိုတာလည်းပေါ်လာလိမ့်မယ် Crypto အတုဆိုတာလည်းဘယ်သူကို support လုပ်မလဲဆိုတော့ Antichrist ကိုသူ support လုပ်လိမ့်မယ်အဲ့ဒီခါမှာလူတွေများစွာလှည့်စားခံရတယ်ဆိုတော့ Crypto အတုဆိုယေရှုအတုဆိုတော့အားလုံးကဟာယေရှုလည်းရောက်လာပြီဆိုတော့နောက်ဆုံးယေရှုအတူကအဲ့ anti christ ကိုလူတွေယုံဖို့အတွက်သူကညှို့မှာအဲ့ခါမှာလူတွေအားလုံးက anti christ ကိုယုံကြလိုက်မယ်အဲ့လိုယုံတဲ့ကာလမှာ anti christ ကဘေးနေရာကိုသူကင်နာပြီလေဆိုတော့ယေနံဆိုတဲ့အဲ့ဒီခေတ်မှာသူအရန်ကြွယ်ဝမယ်သူဟာယေနံနေတွေကိုသူကင်နာမယ်နောက်ဆုံးသူဒီ Israel နိုင်ငံကနေအုပ်ချုပ်နေမယ်အဲ့လိုအုပ်ချုပ်နေတဲ့အချိန်မှာအရှိပြည်ကဘယင်ကဘာကြောင့်စစ်ချီလာတာလဲအရှိပြည်ကဘယင်ကဘာကြောင့်စစ်ချီလာတယ်လဲအန်တီခရစ်ရှိကိုဘာကြောင့်အစ္စရေးကိုစစ်ချီလာတယ်လဲဆိုရင်အရေးကြီးဆုံးအကြောင်းပြချက်ဒီငွေကြီးဆိုင်ရာနော်ငွေကြီးဆိုင်ရာစီးပွားရေးဆိုင်ရာယေနံနော်ဒီယေနံစီးပွားရေးဆိုင်ရာယေနံဆိုင်ရာဒီအရာနဲ့ပတ်သက်ပြီးသူတို့လူအခုကျွန်တော်တို့ဒီနောက်ဆုံးတော့ကာလကလည်းဒါပဲဒါပေမဲ့အခုကအန်တီခရစ်ကမပေါ်ဖို့အတွက်နော်လောလောဆယ်ကဒီဘက်ချမ်းပြင်ဆင်နေပြီအန်တီခရစ်ဘက်ကလည်းသူ့ပြင်ဆင်မှုပေါ့နော်ဟိုအန်တီခရစ်နဲ့ပတ်သက်တဲ့သင်ခန်းစာတွေလည်းကျွန်တော်တို့တော်တော်သင်ကြတယ်ပြီးခဲ့တဲ့ကာလတွေလုံးကတော့အန်တီခရစ်ရဲ့ပေါ်ထွက်လာမယ့်နေ့ရက်ကလည်းအရင်နီးသွားပြီအရင်နီးသွားပြီအခုကလည်းလက်ရှိအချိန်ကကျွန်တော်တို့အားလုံးကအာယုံကနော်ဒီပြန်ပြောင်းလာလို့ပေါ့ဒါပေမဲ့မကြခင်မှာအန်တီခရစ်ရဲ့ပေါ်ထွက်မယ့်နေ့ရက်အတွက်ပြင်ဆင်ခြင်းအလို့ကနီးကပ်လာတဲ့ပုံရိပ်တွေအရေးအယောင်တွေအများကြီးကျွန်တော်ပြန်လည်တွေ့လာလိမ့်မယ်အတူကပေါ်ထွက်လာပြီးနောက်မှာဆိုရင်သူကအဓိကစီးပွားရေးနဲ့ငွေကြေးဆိုင်ရာအရာအလုံးသူ control လုပ်လာမယ်ဒါကြောင့်လေသူ့ရဲ့ဘာသာကိုမဝင်တဲ့သူတွေအကုန်လုံးအသက်ခံရမယ်ဝင်တဲ့သူတွေကတော့တစိမ့်နှိမ့်မယ်အဲ့ဒီတစိမ့်ကတော့ဈေးဝယ်ခွင့်ရှိတဲ့တစိမ့်ကျွန်တော်နောက်ဆုံးသောကာလမှာအစာခေါင်းပါမယ်ဆိုတာဒါပဲအစာတွေခတ်လာမယ်နောက်ဆုံးကလာတက်ကနိုလော်ဂျီနဲ့ပတ်သက်လာတဲ့အဲ့ဒီနောက်ဆုံးနေ့ရက်မှာသူဒီအဲ့ဒီလို system နဲ့ control လုပ်ထားမယ်သူဘာသာဝင်မယ် worship ကိုးကွယ်မယ်ပြောင်းလာမယ်ဆိုရင် okay ဒ
ီတစိမ့်နဲ့ဒီတစိမ့်နေတဲ့သူတွေကဒီတစိမ့်ရှိတဲ့သူတွေဒီဘာသာဝင်တွေပဲဈေးဝယ်ခွင့်ရှိမှာကျန်တဲ့သူတွေဈေးဝယ်လို့မရဘူး။အဲ့တော့အဲ့ပုံစံမျိုးနဲ့ control လုပ်လာလိမ့်မယ်။နော်အဲ့ခါမှာအစားတောက်တွေကတအားပြက်လက်လာလိမ့်မယ်။အဲ့ဒီခေတ်မှာဒီလူဟာရေနံရဲ့ဒေတာတွေကို तू control လုပ်ထားလိမ့်မယ်။အဲ့ဒီတော့ဘာဖြစ်လာတော့မလဲဆိုတော့အခုကအာရှကနေပြီးတော့လေဒီအရာရဲ့တိုက်ပွဲအဓိကဒီရေနံအတွက်သူတို့လုတဲ့တိုက်ပွဲကလေအာရှကနေပြီးတော့ China တို့ဘာတို့ကလည်းဒီဘက်ကိုသူတို့ဥပရမေဘက်ကနေဖြတ်လာပြီးတော့เนาะဒီ Iraq ဘက်ကနေပေါ့ Middle East ကိုတခြားဖြတ်ချလာပြီးတော့သူတို့စစ်ချီလာလိမ့်မယ်เนาะအဲ့ဒီကာလမှာတော့လေရင်တွေဘာတွေဘာကြောင့်မတုံးလဲပါညာเนาะကျွန်တော်ဒီအရာတွေကတော့စဉ်းစားစရာရှိတာပေါ့เนาะတချို့တော့ဒီ EMPV ပုံတွေကြောင့်တချို့တော့လျှက်စစ်ပြတ်တောက်မှုတွေအချို့တော့သူတို့ဒီခေတ်မီနီးပညာအချို့တွေတုံးလို့မရလို့ပဲသူတို့တွေဒီနောက်ဆုံးအာမေဂရုံစစ်ပွဲမှာเนาะအလုံးဟာကုန်းလန်းကနေပဲလာကြတယ်ဆိုတာလည်းကျွန်တော်တွေ့ရတယ်အားကြောင့်တခြားနီလန်းနေတယ်သူတို့မလာကြတာလေเนาะဘာဖြစ်လို့ဆိုတော့နောက်ဆုံးတော့ကာလမှာမှောက်မိုက်အတိဖြစ်လာမယ်ဆိုတော့ကဘာမှာလျက်စစ်ပြတ်သွားတာတွေခင်မီနီးပညာတွေအချို့တုံးဖို့เนาะမဖြစ်နိုင်တော့တဲ့ကိစ္စအကြောင်းရင်းတွေရှိလာလိမ့်မယ်အဲ့ဒီချိန်မှာသူဒီလိုတိုက်ချလာတယ်เนาะအဲ့ဒါဟာရေနံအတွက်သူတို့တိုက်လာတယ်ဒါဟာကြိုးယူဖြစ်ပါတယ်နောက်ဆုံးတော့ကာလမှာဖြစ်လာမယ်အရာကြီးကြိုးယူဖြစ်တယ်ကျွန်တော်တို့ဒီနေ့ရဟာတကယ်နောက်ဆုံးတော့ကာလနေ့ရပဲအာမင်အကျွန်တော်နဲ့အတူကဘာဦးချမ်းကိုအားလုံးပဲပြန်သွားရအောင်ကဘာဦးချမ်းအခန်းကြီး14မှာကဘာဦးချမ်း14ကဘာဦးချမ်း14ကိုကြည့်တဲ့အခါမှာအာမေဂရုံစစ်ပွဲမှာဖြစ်မဲ့အရာတွေကိုကျွန်တော်တို့ prophetic ပုံရိပ်အနေနဲ့ပြန်တွေ့နေရတယ်ကဘာဦး14မှာဘာကြောင့်လဲဆိုတော့ကဘာဦးချမ်း17မှာဘုရားသခင်ကအာဗြဟံကိုစခေါ်တယ်အာဗြဟံကိုစခေါ်ပြီးအာဗြဟံဟာဥရံမြို့ကနေထွက်လာပြီးနောက်ပိုင်းမှာသူ့အသက်85နှစ်တင်ပြထားတယ်အာဗြဟံကအဲ့ဒီကနေစပြီးတော့ဘာဖြစ်တော့လဲဆိုရှင်သူထွက်လာတဲ့အခါမှာလောတာကသူနဲ့ပါလာတယ်။အဲတရားလဲကြတော့အာဗြဟံဟာခါနန်ပြည်မှာအစာခေါင်းပါလို့အီဂျစ်ကိုပြောင်းသွားတယ်။အီဂျစ်ပြောင်းသွားတဲ့အချိန်မှာเนาะကဘာဦးစနစ်အငယ်30မှာခေါင်းအာဗြဟံခါနန်ပြည်မှာအစာခေါင်းပါတယ်။အစာခေါင်းပါတော့အီဂျစ်ကိုပြောင်းသွားပြီးတော့အီဂျစ်မှာဖာရောဘုရင်ကသူ့မိန်းမကိုပေးတဲ့အတွက်ဘာဖြစ်လဲဆိုတော့သူ့လက်ဆောင်တွေပေးတယ်။အဲမှာရွှေတွေငွေတွေအများကြီးသူကြွယ်ဝသွားတယ်။အဲနဲ့သူကကဘာဦးချမ်း73အငယ်1လဲရောက်ကိုအာဗြဟံဟာတော်တော်ချမ်းသာတယ်။နဲ့အာဗြဟံဟာတအားချမ်းသာတအားကြွယ်ဝလာတဲ့ချိန်မှာဘာစားပြဿနာတက်တော့လဲဆိုတော့အာဗြဟံနဲ့လောတာပြဿနာတက်တယ်။ဘာပြဿနာတက်လဲဆိုတော့အခန်းငယ်6မှာကဘာဦးချမ်း73အငယ်6ပါ။ထိုလူနှစ်ဦးတို့ဒီအတူနေခြင်းကမြေမဆန့်လား။ဥစ္စာများလုံးရေသူတို့ဒီတရက်ထဲမနေနိုင်ကြ။ Israel မှာဘာပြဿနာစားဖြစ်လဲဆိုတော့တနိုင်ငံနဲ့အတူမနေနိုင်တဲ့ပြဿနာစားဖြစ်တယ်။တနိုင်ငံနဲ့အတူနေလို့မရတော့တဲ့ပြဿနာစားဖြစ်တယ်။အဲ့ကမှာဘာဖြစ်တော့လဲဆိုတော့အငယ်9မှာအာဗြဟံဤနွားចောင်းသားနဲ့လောတရဲ့နွားចောင်းသားတွေဟာခိုက်ရန်ပြုကြတော့တယ်။ထိုအခါခါနန်အမျိုးသားဇေရဖေရစီအမျိုးသားတို့သည်ထိုပြည်၌နေကြသည်။အဲ့တော့အာဗြဟံကလည်းငါတို့ညီအကိုချင်းဖြစ်ရငါနဲ့တင်၌၎င်းငါနွားចောင်းသားနဲ့တင်နားចောင်းသားနဲ့၎င်းခိုက်ရန်မရှိပါစေနဲ့။ဘာဖြစ်လာတော့လဲ။ခါနန်ပြည်ထဲမှာသူတို့မြေလူကြတော့တယ်။အဒီဇလန်တွေကဘာနဲ့တူလို့ဆိုအစ္စရေးလူမျိုးတွေအနာဂတ်မှာဖြစ်လာမယ့်ဇလန်နဲ့တူနေတယ်။အာဗြဟံလက်ထက်မှာအစာခေါင်းပါသလိုပဲအစ္စရေးလူမျိုးတွေရဲ့နေရမှာခါနန်ပြည်မှာအစာခေါင်းပါအာဗြဟံကအစာခေါင်းပါတဲ့အခါမှာအီဂျစ်ကိုပြောင်းသွားသလိုပဲအစ္စရေးတွေလည်းအစာခေါင်းပါတဲ့အခါမှာယာကုပ်နဲ့ယာကုပ်ရဲ့သားတွေရဲ့လက်ထက်မှာအီဂျစ်ကိုပြောင်းသွားကြတယ်အဲ့အီဂျစ်မှာယောသက်ရှိတယ်ဂေါရှင်အရာမှာသူတို့နေကြတယ်ကြည့်တော့အာဗြဟံလက်ထက်မှာဖြစ်တဲ့ပုံစံအတိုင်းပဲအနာဂတ်မှာအစ္စရေးတွေရဲ့လက်ထက်မှာပြန်ဖြစ်တယ်အာဗြဟံကအစာခေါင်းပါလို့အီဂျစ်ပြောင်းတယ်အစ္စရေးတွေလည်းအစာခေါင်းပါလို့အီဂျစ်ပြောင်းချသွားတယ်။ပြောင်းပြီးနောက်ပိုင်းမှာအာဗြဟံကသူ့မိန်းမကိုဖာရောဘုရင်ကသိမ်းပလိုက်တယ်။ပြန်လာတဲ့အခါမှာဖာရောဘုရင်ပေးတဲ့လက်ဆောင်တွေနဲ့ခါနန်ပြည်ကိုပြန်လာကြတယ်။အစ္စရေးတွေလည်းအဲ့တိုင်းပဲ။အစ္စရေးတွေဟာနှစ်ပေါင်း430ဖာရောရဲ့လက်အောက်မှာကျွန်ခံရတယ်အသိမ်းခံရတယ်။အသိခံပြီးနောက်မှာပြန်လာတဲ့အခါမှာရွှေတစားငွေတစားအဝတ်တစားတွေနဲ့ခါနန်ပြည်ကိုပြန်လာကြတယ်သူတို့ဟာလေလုယာကြည့်ကြည့်တော့လူတယောက်ရဲ့ဇလန်ကအနာဂတ်ရဲ့အစ္စရေးနိုင်ငံမှာတပုံစံနဲ့ပြန်ဖြစ်တာအဲ့ဒီခါနန်ပြည်ကိုအာဗြဟံကပြန်ရောက်တဲ့အခါမှာလောတာနဲ့ပြဿနာတက်တယ်ဘာလို့ဆိုနိုင်ငံကကြွယ်ဝလာအစ္စရေးတွေလည်းခါနန်ပြည်မှာတရက်လေးရောက်တော့ဘာဖြစ်တော့လဲဆိုလို့ရှိရင်ရှောလမုန်မင်းကြီးနေ့ရက်လေးရောက်တော့ဘာဖြစ်တော့လဲနိုင်ငံကိုသူတို့နှစ်ချမ်းကွဲတော့တယ်တောင်ပိုင်းနိုင်ငံနဲ့မြောက်ပိုင်းနိုင်ငံဆိုပြီးနှစ်ချမ်းကွဲသွားတယ်တောင်ပိုင်းနိုင်ငံကိုသူတို့ယူဒာပြည်လို့ခေါ်တယ်မြောက်ပိုင်းနိုင်ငံကိုတော့ဣသရေလပြည်လို့ခေါ်တယ်ဣသရေလပြည်ရဲ့မြို့တော်ကရှမာရိမြို့တောင်ပိုင်းနိုင်ငံရဲ့မြို့တော်ကယေရုရှလင်
ကဘာဦးကျန်းစစ်လေးမှာဘာပြဿနာဖြစ်တော့လဲဆိုတော့မင်းကြီး၅ပါးနဲ့မင်းကြီး၄ပါးစစ်ဖြစ်တယ်အဲ့ဒီစစ်မှာကျွန်တော်နာမည်လေးတွေအားလုံးကိုရေးစေချင်တယ်เนาะပထမဦးဆုံးနာမည်ကတော့ရှိနာမင်းကြီးအန်ရဖီလာဆိုတာเนาะအငယ်တက်မှာရေးထားတယ်ရှိနာမင်းကြီးအန်ရဖီလာနောက်တစ်ယောက်တော့အီလာတာမင်းကြီးအာရုဒါစာအုပ်ထဲမှာရေးဖို့လိုတယ်နောက်တစ်တတိယတစ်ယောက်ကတော့အီလန်မင်းကြီးခေဒေါရလောမာနောက်တစ်ယောက်ကတော့ဂေါအိမ်မင်းကြီးတိဒလာတယ်เนาะ၄ယောက်ရှိတယ်အဲ့ဒီ၄နိုင်ငံကမဟာမိတ်၄နိုင်ငံအတော်တော်မင်းကြီးနောက်တစ်ယောက်ကတော့သူတို့ဖြစ်တဲ့စစ်ကတော့မင်းကြီး၅ပါးဘယ်သူလဲဆိုတော့တောတော်မင်းကြီးဗေဒဂေါမောရမင်းကြီးကဗိရရှအာဒမာမင်းကြီးကတော့ရှိနဲ့เนาะအကုန်လုံးရေးထားပြီပါနာမည်လေးတွေဇေပိုင်မင်းကြီးကတော့ရှေ့မပါဘေလာမင်းကြီးကတော့ဘေလာမင်းကြီးတော့နာမည်မပါဘူးဒါပေမဲ့ဘေလာမြို့ရဲ့နာမည်ကတော့ဇောရာဆိုပြီးတော့အမည်ရှိတယ်အဲ့တော့အဲ့ဒီမြို့ငါးမြို့ရဲ့ရှင်ဘုရင်နေနဲ့စစ်ဖြစ်အကျွန်တော်ဒီမှာနာမည်လေးအတိတ်ပဲလေးတွေကိုကျွန်တော်ရေးစေခြင်း ਨੇ တောလုံးမင်းကြီးဘေရဆိုတဲ့ဘေရနာမည်အတိတ်ပဲကအတိတ်ပဲကဘလို့ခေါ်ဆို evil လို့ခေါ်တယ်ဘေရ evil ညဉ့်ညူးခြင်းညဉ့်ညူးတော့နဲ့ပေါ့နော် evil ပြီးတဲ့ခါမှာနောက်တစ်ခုကတော့ဂေါမောရမင်းကြီးကတော့ဘီရရှနာမည်က wickedness ဆိုတာလည်းပါလေမှောင်မိုက်ညဉ့်ညူးတော့မှောင်မိုက်အကြမ်းလာမှာဘလို့ခေါ်ဆို spiritual wickedness in high place လောကီမှောင်မိုက်ကိုအစိုးတရားပြုတော်မင်းဒီနတ်ဆိုးကလောကီမှောင်မိုက်ကိုအစိုးတရားပြုတယ်မင်းကအဓိကနိုင်ငံရဲ့ပြည်သူပြည်သားတွေကိုဝိညာဉ်မျက်စိကြွယ်စေတဲ့နတ်ဆိုးကိုခေါ်တယ်နော်အေဖက်ကန်ကြီး6အငယ်စနစ်ကိုဘယ်တောင်မှမမိသေးလဲမမိရသေးဘူးလက်ထောင်ပြပါအေဖက်6စနစ်ဒါကျွန်တော်တို့ February တစ်လလုံးဝိညာဉ်တိုက်ဝဲတင်တော့တောက်6တင်ခဲ့အဲနော်နေနေထောင်လည်းမစိုးပါနည်းနည်းတိတဲ့သူရှိရဆိုအားလုံးတော့မထောင်ဘူးပေါ့နော်အေဘတ်ကျောင်းစနစ်မှာအာကာသကောင်းကင်ရဲ့နတ်တီရဲ့အမျိုးအစား၄မျိုးကြောင်းရှင်းပြတာအထွတ်မြတ်ရဲ့အာနာဇက်ရဲ့လောကီမောင်မိုက်အစိုးတရားပြုတော်မင်းရဲ့မိုးကောင်းကင်တိုင်းနေတော်နတ်ဆိုသူတို့က level ရှိအမြင့်ဆုံးကတော့အထွတ်အမြတ်ပဲအထွတ်မြတ်ရဲ့အောက်မှာအမြင့်ဆုံးကတော့အာနာဇက်ပဲအာနာဇက်ရဲ့အောက်မှာအမြင့်ဆုံးကလောကီမောင်မိုက်ကိုအစိုးတရားပြုတော်မင်းသူအောက်မှာတော့မိုးကောင်းကင်တိုင်းနေတော့နတ်ဆိုးဒီနတ်ဆိုးလေးခုကကောင်းကင်မှာရှိတယ်အထွတ်အမြတ်ကနိုင်ငံတွေကိုနိုင်ငံရဲ့အဓိကအုပ်ချုပ်တဲ့ခေါင်းဆောင်တွေရဲ့အနောက်မှာသူတို့ကအဓိကခြေလှယ်ထားတယ်အထွတ်အမြတ်ကဒေရခန်ကြီး30ကိုဖတ်ရင်တွေ့ရတယ်ပေရတိနိုင်ငံကိုအစိုးရတဲ့မင်းကိုကောင်းကင်မှာရှိတဲ့နတ်ကခြေလှယ်ထားအထွတ်အမြတ်ဆိုတာဘာလဲနိုင်ငံတွေကိုအုပ်ချုပ်တဲ့ခေါင်းဆောင်တွေရဲ့အနောက်ကခြေလှယ်တဲ့နတ်ဆိုးအာနာဇက်ဆိုတာတော့ဘာလဲဆိုတော့နိုင်ငံရဲ့ဥပဒေတွေကိုခြေလှယ်တဲ့နတ်ဆိုးနိုင်ငံမှာကလေးဖြတ်ချခွင့်တွေနိုင်ငံမှာလိင်တူဆက်ဆံခွင့်တွေနိုင်ငံမှာတချို့သော law တွေစံစာနဲ့လုံးဝမညီတဲ့နှုတ်ကပတ်တော်ရဲ့စန့်ကျင်ဘက်ဖြစ်တဲ့ law တွေကိုနိုင်ငံမှာခွင့်ပြုခြင်းအဖြစ်နိုင်ငံမှာလူတွေရာဇဝတ်မှုတွေဖြစ်တော့အမျိုးမျိုးသောရာဇဝတ်မှုတွေနိုင်ငံမှာကြီးစိုးလာလားအဲ့ဒါအာနာဇက်နဲ့ဆိုးရဲ့ခြေလှယ်မှုကြောင့်ဖြစ်တယ်။သူကြတော့နိုင်ငံရဲ့ဒုတိယအဆင့်ရှိတဲ့ခေါင်းဆောင်တွေရဲ့အနောက်မှာအဓိကခြေလှယ်ထားတဲ့နတ်ဆိုး။ဥမာဥပဒေတွေကိုဆုံးဖြတ်တဲ့သူတွေတရားသူကြီးတွေ။နော်အဲ့ဒီဟာတွေအားလုံးပေါ့။သူတို့တွေရဲ့အနောက်မှာလက်စားတဲ့သူတွေကိုခြေလှယ်တဲ့နတ်အဲ့ဒါအာကာသမှာသူတို့ရှိတယ်။တတိယအဆင့် level နတ်ဆိုးကြတော့လောကီမှောင်မိုက်ကိုအစိုးတရားပြုတော်မင်းသူကြတော့ဘာသာရေးဆိုင်ရာဒါမှမဟုတ်လေဝိညာဉ်ရေးရာကိုးကွယ်မှုဆိုင်ရာအဖွဲ့အစည်းအချို့နဝိဆိုနတ်ဆိုဝိညာဉ်ဆိုဒီအရာတွေ ਨੇ ပတ်သက်မှုရှိပြီးတော့ထာဝရဘုရားကိုမကိုးကွယ်အောင်ဤလောကကိုအစိုးရသောဘုရားတည်းတဲ့လူတို့ရဲ့မျက်စိကိုကွယ်စီတယ်လို့ပြောတဲ့အတွက်လောကီမှောင်မိုက်ကိုအစိုးတရားပြုတဲ့မင်းကြတော့သူကအဓိကတော့ဒီ community အဖွဲ့အစည်းတော်တော်များများရဲ့အနောက်ကွယ်မှာရှိတယ်ကိုးကွယ်မှုဆိုင်ရာအဖွဲ့အစည်းတွေနော်အဲ့ဒီရဲ့နောက်မှာရှိတီတီနတ်ဆိုးရဲ့ခြေလှယ်မှုနောက်ဆုံးစတုဒ္ဒနတ်ဆိုးကတော့အဲ့ဒါတော့အာကာသ sorry log ဗာလဲမိုးကောင်းကင်တိုင်းနေတော့နတ်ဆိုးအင်္ဂလိပ်လိုမှာပြောရင် spiritual wickedness in high place ဒီ spiritual wickedness in high place ကဗာလဲဆိုရင်
တော့ဘိုးကောင်းกินနိုင်နေတော့နဲ့ဆို wickedness အခုဒီမှာလာပြီဂေါမောရာမင်းကြီးဘီရရှာဆိုတာဘီရရှာရဲ့အဓိပ္ပာယ် wickedness သူဟာလောမိုးကောင်းกินနိုင်နေတော့နဲ့ဆိုရဲ့အဓိပ္ပာယ်ဖြစ်တယ်သူဟာ spiritual wickedness in high place သူဒီအဓိကယာဇဝတ်မှုတွေနိုင်ငံမှာယာဇဝတ်မှုတွေဖြစ်အောင်လုပ်တဲ့နဲ့ဆိုနိုင်ငံမှာဒုစရိုက်တွေအဲ့ဒါတွေနဲ့အဓိကခြေလှယ်ထားပြီးလူတွေကိုမျက်စိကွယ်ပြီးလူတွေကိုအဲ့ထဲမှာပျော်လိန်သူဆက်ဆံရတာပျော့အမျိုးမျိုးသောဒီအရာတွေနဲ့ခြေလေတဲ့နှဆိုးဖြစ်ပါတယ်เนาะအာ wickedness ပေါ့เนาะ w i c k e d l e s s เนาะ wickedness in high place အကြောင်းဒီမှာအခုဘာတွေ့ရလဲဆိုတော့နောက်တစ်ယောက်ကြတော့အာဓမာမင်းကြီးတဲ့เนาะကျွန်တော်လည်းဟိုရောက်လိုက်ဒီရောက်လိုက်ဖြစ်နေကဘာဦးကျန်း14เนาะအငွေနှစ်ကိုပြောနေတာပါဟိုတချို့ဟာတွေကဒီတိုင်းပြောလိုက်တဲ့ဟာတွေကစမ်းစာလိုက်မလန့်နဲ့ကြာသွားမှာဆိုလို့เนาะအကြောင်းကဘာဦးကျန်း14အငွေနှစ်မှာနောက်တစ်ယောက်တော့အာဓမာမင်းကြီးနောက်တစ်ယောက်နာမည်ဘယ်လိုခေါ်လဲဆိုတော့ရှိနေတယ်အာဓမာမင်းကြီးရှိလက်ရှိနေရဲ့နာမည်အဓိပ္ပာယ်ကဘာလဲဆိုလို့ရှိရင် hatred of the father เนาะ parking ကိုရန်ရှာမုန်းတီးသူလို့ခေါ်တယ် parking ကိုเนาะအဓိကတရားဒီကိုရဲ့ဘိုးဘေး parking တွေကိုမုန်းတီးခွင့်မလွတ်နိုင်တဲ့အထက်ကခါတီးတဲ့နှဆိုးဖြစ်တယ်အတွင်းထဲမှာခါတီးတဲ့နှဆိုးနောက်တစ်ခုကတော့နောက်တစ်ယောက်ကျတော့ဇေဘိုင်မင်းကြီးရှေမပါတဲ့เนาะဇေဘိုင်မင်းကြီးရှေမပါရှေမပါရဲ့ရှေမပါပေါ့เนาะရှေမပါသူတို့ရဲ့အခေါ်ပေါ်ကတော့အဲ့ဒါတော့ rebellion against god လို့ခေါ်တယ်အဓိပ္ပာယ် rebellion against god ဖယားသခင်ကိုပုံကံတဲ့ဝိညာဉ်ဒါဒီ lucifer ရဲ့ spirit ပဲ lucifer ဖယားကိုပုံကံပြီးတော့တတိယကောင်းကင်ကဆင်းလာတာเนาะဖယားသခင်ရှိရာကောင်းကင်ကနေဆင်းလာတယ်အသူနာမည်အဓိပ္ပာယ်ပါလေဖျားသခင်ကိုပုံကန့်ခြင်းတဲ့နော်။ကြောင့်ဖျားသခင်ရဲ့ယာစာပလင်ကိုအမြဲတမ်းပုံကန့်ဆန့်ကျင်ဘက်ပြုတာဘာလို့လဲ။အာမလက်ဖြစ်တယ်။ထမြောက်ရအခန်းကြီးစက်ခွန်မှာအဆုံးမှာဘာတွေ့ရလဲဆိုတော့အာမလက်ဆိုတာဟာဖျားသခင်ရဲ့ယာစာပလင်ကိုဆန့်ကျင်တဲ့ပုံကန့်တိုက်ခိုက်တဲ့သူတွေဖြစ်တယ်။အမြဲတမ်းယံစတဲ့သူတွေ၊ယံရှာတဲ့သူတွေ။ဒီ spirit ဒီစာတန်ရဲ့တိုက်ရိုက်လာတဲ့ spirit သူဒီ rebellion spirit ။အဒီနာမည်ဒီအားလုံးကဘာနဲ့ပတ်သက်မှုရှိလဲဆိုတော့နှဆိုးတွေနဲ့ပတ်သက်မှုရှိတယ်။အခုဒီမှာဘာတွေ့ရလဲဆိုတော့တယောက်ကြံအဲ့ဒါကတော့အဲ့ဒီနာမည်ကတော့ဘေလာမင်းကြီးလို့ခေါ်တယ်ဘေလာမင်းကြီးအဲ့တော့ဘေလာဆိုတဲ့နာမည်အဓိပ္ပာယ်ကတဲ့ဇောရာလို့ခေါ်တယ်တဲ့နော်ဘေလာပြီကအဲ့တော့ဘေလာမင်းကြီးဆိုတဲ့အခါမှာသူ့နာမည်တော့မရေးထားဘူးဒါပေမဲ့ဘေလာဆိုတဲ့အဓိပ္ပာယ်ဒီဇောရာလို့ခေါ်တယ်အဲ့တော့အဲ့ဒီမှာအခုနာမည်လေးကျွန်တော်တို့၅ခုတွေ့ရတယ်တောတုံရဲ့ဂေါမောရာရဲ့အာဓမာရဲ့ဇေဘိုင်ရဲ့ဘေလာရဲ့အဲ့ဒီဘေလာဆိုတာဟာနာမည်နောက်တစ်မျိုးကဇောရာလို့ခေါ်တယ်။စုစုပေါင်းမြို့5မြို့ရှိတယ်။အဲ့ဒီမြို့5မြို့မှာအုပ်ချုပ်သူ5ပါးရှိတယ်။အဲ့မြို့5မြို့မှာအဲ့ဒီမြို့5မြို့ဟာဘယ်နေရာမှာရှိတဲ့မြို့လဲဆိုရင်အခန်းငယ်3ကိုဖတ်ကြအောင်။ထိုပြည်ရှိသမျှတို့သည်တောဒုံအိုင်ဖြစ်သောစီဒိန်ကျိုက်နီးစပ်လျက်ရှိကြ၏တဲ့။တို့ဒီမြို့5မြို့ဆိုတော့ဘာမှရှိလဲဆိုတော့စီဒိန်ကျိုက်မှာရှိတယ်။အားလုံးပြောကြည့်အောင်စီဒိန်ကျိုက်ဝမ်းစီဒိန်ကျိုက်စီဒင်ဂျိုင်ဝမ်ဆိုတာကျွန်တော်တို့ဒီနေ့ရက်မှာဗာဂျိုင်ကိုပြောတာလဲဆိုရင်ကျွန်တော်တို့ဒီခစ်မှာဒီခစ်ကတော့ဂျိုင်မဟုတ်တော့ဘူးเนาะဒီခစ်မှာဘာကိုခေါ်တာလဲဆိုတော့ပင်လေဒီကိုပြောတာเนาะ Dead Sea Israel သွားရင်ပင်လေဒီဆိုတာဒီစီဒင်ဂျိုင်ဝမ်ဒါကြောင့်အာဗရာဟံနဲ့မင်းကြီးတွေနဲ့စစ်ဖြစ်ခဲ့တဲ့နေရာမင်းကြီး၅ပါးနဲ့မင်းကြီး၄ပါးစစ်ဖြစ်ခဲ့တဲ့နေရာဒီပင်လေဒီမှာဖြစ်ခဲ့တာเนาะပင်လေဒီဆိုတာအခုဒါ Israel မှာရှိတယ်အော် Israel ကိုတွားရင်ကျွန်တော်တို့တွေ့ရလိမ့်မယ်ဒီခီးစင်မှာပေါ့နော်ကျွန်တော်အရင်ပြောပြီးကျွန်တော်မတွားဘူးပါကျွန်တော်က Bible study ပဲလုပ်ဖို့လေရနော်ကျွန်တော်ကဒီမှာရှိတဲ့သူတွေကိုကျွန်တော် prophetic အနေနဲ့သင်တာပါနော်အဲ့တော့ကျွန်တော်ဒီမှာဘာဖြစ်လဲဆိုတော့ဒီ Israel မှာရှိတဲ့ဒီပင်လယ်ဒေဆိုတဲ့ဒီခြိုက်နယ်မှာအရင်တော့သူတို့စစ်ဖြစ်ခဲ့တာအဲ့တော့ဒီမှာမြို့၅မြို့တွေ့ရတယ်ဇောရမြို့ဆိုတာဘာမြို့လဲဆိုတော့ကဘာဦးကျန်း19မှာအားလုံးကြည့်ရအောင်ကဘာဦး19မှာကဘာဦး19အခန်းငယ်22မှာ22မှာဘေးလွတ်ခြင်းအလို့ငါဘေးလွတ်ခြင်းကထိုမျိုးတို့အလင်မြန်ပြေတော့ထိုမျိုးတို့မရောက်မီငါသည်အဘယ်အမှုကိုများမပြုတ်နိုင်ဟုဆိုလေထို့ကြောင့်ထိုမျိုးဇောရာမျိုးလို့တမုတ်ကြတယ်တဲ့ဇောရာမျိုးဇောရာမျိုးကလောတတောတုံနဲ့ဂေါမောရာကိုဖျားဖြစ်စည်းတဲ့အချိန်လောတထွက်ပြေးတဲ့မျိုးကဇောရာအခုဒီမှာကြည့်အဲ့ဒီမျိုး၅မျိုးစလုံးဒီမှာရေးထားပြီအဲ့ဒီမျိုး၅မျိုးရဲ့မင်းကြီးလဲပါတယ်အဲ့တော့တောဒ
ုံနဲ့ဂေါမောရာကိုဘုရားသခင်ကကောင်းကင်ကနေပြီးတော့ကဲ့နဲ့လောင်တဲ့မီးတွေပြစ်ချပြီးရှို့လိုက်တဲ့အချိန်မှာအဲ့ဒီတောတုံနဲ့ဂေါမောရာနှစ်မြို့ပဲလောင်တာမဟုတ်ဘူးလေးမြို့စလုံးလောင်သွားတယ်။ဒါပေမဲ့ဇောရမြို့တော့မထီဘာလို့ဆိုဇောရမြို့ကလောတာထွက်ပြေးတဲ့မြို့ဖြစ်လို့ဘုရားအဲ့ဇောရမြို့တော့ချမ်းသာပေးလိုက်တယ်။မအဲ့ဒီခေတ်မှာဒီမြို့ငါးမြို့ဟာညီနောင်မို့မြို့ဒီငါးမြို့ဟာညီနောင်မြို့ငါးမြို့သူတို့ဗမာရှိတယ်ဆိုစီတင်ကြိုက်ပါရှိစီတင်ကြိုက်ဒီဗမာလဲပင်လေသေးကြောင့်ပင်လေသေးတဝိုက်မှာဖြစ်ခဲ့တဲ့တိုက်ပွဲဒီတိုက်ပွဲဟာအဲ့ဒီမှာဘာတွေရှိလဲဆိုတော့အဲ့ဒီမြို့၅မြို့မှာရှိတဲ့လူတွေကိုကျွန်တော်ကြည့်စေချင်တယ်အခန်းငယ်၅ကိုအားလုံးပဲဖတ်ရအောင်အော် sorry အခန်းငယ်၅ကိုဖတ်ရအောင်နော်အခန်းငယ်၅ကပောက်24ပါ24နှစ်မြောက်လင်ခေဒေါရလောမမင်းသည်မိမိဘက်၌နေသောမင်းကြီးတို့နှင့်တကွလာ၍အာရှတရုတ်ကာနေမြို့၌ရေဖိန်လူများကို၎င်းဟာမမြို့၌ဇူစိန်လူများကို၎င်းကိရသိန်ခြိုင်၌အေးမိန်လူများကို၎င်းတဲ့ဒီမှာကြည့်ရအောင်ဇူစိန်တို့အေးမိန်တို့ဆိုတာအရင်ခေတ်ကဂျိုင်းယန့်တွေဖြစ်တယ်အရင်ခေတ်ကနက်ဖီလင်တွေပေါ့ဒီခန္ဓာကိုယ်ကြီးတဲ့ဟိုအာနကင်တို့အာဟိုဗါလေဒီကျွန်တော်တို့အာနကင်ဆိုတာကနော်ဒီတကယ်အာနကအမျိုးနွယ်အကြီးစားကြီးတယ်ခန္ဓာကိုယ်အကြီးဂေါလိယတ်တို့လိုမျိုးနော်ရေဖိန်အမျိုးတို့အာနကအမျိုးတို့အေးမိန်အမျိုးတို့ဇူစိန်အမျိုးတို့ဇန်ဇူမိန်အမျိုးတို့ဆိုတာခန္ဓာကိုယ်ကြီးတဲ့ဖိုက်တာတွေအခုဒီဂျိုင်းယန့်တွေဟာသူတို့ဟာညစ်ညူးတဲ့ကောင်းကင်နဲ့တည်နေမွေးလာတဲ့ကလေးတွေအခုဒီမှာဗာတွေ့ရဆိုဒီဂျိုင်းဝမ်းမှာနတ်ဆိုးရဲ့ generation တွေကိုကျွန်တော်တို့တွေ့နေတာဒါကြောင့်မို့လို့သူတို့ရဲ့နာမည်တွေရဲ့အဓိပ္ပာယ်တွေကဘာတွေလဲ။နတ်တွေ၊နတ်ဆိုးနာမည်တွေကြီးပဲအားလုံးက evil တို့ wicked တို့နော် wickedness တို့ rebellion against god တို့ဖျားကိုပုံကန်ခြင်းဒီနာမည်တွေပဲသူတို့ရဲ့နာမည်တွေအားလုံးက။သူတို့အဲ့မှာဘာဖြစ်လဲဆိုဒီဂျိုင်းအဲ့မှာသူတို့တိုက်ပွဲဖြစ်ကြတယ်။ကျွန်တော်အဲ့ဒီဂျိုင်းကလေဒါကျမ်းပညာရှင်တွေရဲ့ခမန်းချက်ကျွန်တော်လည်းဒီအရာကိုအသေးစိတ်လေ့လာတဲ့အခါမှာဒါဖြစ်နိုင်ခြေဖြစ်မယ်လို့ကျွန်တော်အာမမခံဘူးအတိအကျနော်ဖြစ်နိုင်ခြေငင်းလေကောင်းကင်ရောက်မှငင်းရတော့မှအဲ့ကိစ္စကိုလည်းမရှိတော့ဘူးဆိုတော့အဲ့ဒီဖြစ်နိုင်ကြရပါလဲဆိုတော့တရက်သာဝရငရဲမီးအိုင်ဒီ internal health တော့ကျွန်တော်တို့ပြောနေတဲ့ငရဲမီးအိုင်အဲ့ဆိုနှစ်ထောင်ကာလမှာဘေးဒဏ်ကြီး9နှစ်ပြီးသွားရင်ငရဲမီးအိုင်မှာ anti christ ကိုပို့လိုက်တော့ပါလေဟုတ်တယ်မလား anti christ နဲ့သူ့ရဲ့မိစ္ဆာ prophet ကိုငရဲမီးအိုင်နဲ့ချမယ်ဆိုတော့အဲ့ဒီငရဲမီးအိုင်ကဘာမှရှိမလဲဆိုတော့ဒီပင်လေသေးဆိုတဲ့ဒီစီတိန်ကြိုင်ဒီတရက်ကြိုင်ငရဲမီးအိုင်ဖြစ်လာမယ်နေရာလို့ခန့်မှန်းတယ်နော်ငရဲမီးအိုင်ဖြစ်လာမယ်နေရာ။အော်ကျွန်တော်တို့ငရဲမီးအိုင်ကအခုလက်ရှိမရှိဘူး။ဗမာလဲဆိုတာမရှိဘူး။အခုလက်ရှိရှိတာမရဏနိုင်ငံမှာရှိတယ်။မရဏနိုင်ငံမြေကြီးအောက်မှာရှိတယ်။ဒါပေမဲ့တရက်ကြရင်မရဏနိုင်ငံကိုလည်းငရဲမီးအိုင်နဲ့ထည့်ပါ။အဲဆိုငရဲမီးအိုင်ကဗမာရှိမလဲဆိုတော့ဒီပင်လေတွေရှိတဲ့နေရာကြီးတရက်ငရဲမီးအိုင်ဖြစ်လာမယ်နေရာလို့ဟာကျမ်းပညာရှင်တွေ scholar တွေ group art ဒီ rabbi တွေမှာအစားသူတို့ရဲ့ command ချက်ကိုကျွန်တော်တို့တေချာပြန်လေ့လာတဲ့ခါမှာလည်းဖြစ်နိုင်ခြေရှိတယ်။ကျွန်တော်လည်းဒီအရာကို study လုပ်ဘာကြောင့်ဖြစ်နိုင်လဲဆိုရင်ဘာကြောင့်ဖြစ်နိုင်လဲပင်လေသေးဆိုတာအစ္စရေးနိုင်ငံနဲ့နီးတယ်ဟုတ်တယ်နော်အစ္စရေးနိုင်ငံနဲ့နီးတယ်အာအဲ့ဒီကက်ရက်ပေါ့နော်အခုဒီတောတုံဂေါမောရာလို့ဆိုတာအစ္စရေးရဲ့ဒီဘက်ဟိုဘက်အစွန်ဘက်ချမ်းလေးတွေမှာရှိတယ်အဲ့ကျွန်တော်ဘာတွေ့ရလဲဆိုရင်ဟေရှာယအခန်းကြီး66မှာဖတ်ရင်တွေ့ရတယ်ဟေရှာယ66အငယ်24မှာဟေရှာယ66အငယ်24မှာအငယ် sorry အငယ်20 23 24မှာ23 24မှာလူတတဝအပေါင်းတို့ဒီတဲ့ငါရှိမှကိုးကွယ်ခြင်းကလာဇန်းနေ့နဲ့ကိုးပုံနေ့အစဉ်တိုင်းလာကြနေမြူထာဝရဘုရားမင်းတော်ဟုတ်ပြီကြည်နှစ်ထောင်ကာလဖြစ်ပါစေဒါမှမဟုတ်ကောင်းကင်တဲ့မြေကြီးတဲ့ကာလဖြစ်ပါစေယေရုရှလင်ကိုလူတွေကကိုးကွယ်ဖို့ပြန်လာကြပါနှစ်တထောင်မှာဆိုရင်လည်းယေရုရှလင်ကိုလာရမယ်တကယ်နေပွဲဆိုရင်ယေရုရှလင်လာရမယ်ဒါဇာတိခန်းကြီး14ရဲ့မှာလည်းရေးထားတယ်ယေရုရှလင်ကိုသူတို့လာရတယ်အငယ်16လောက်ပါသူတို့ကယေရုရှလင်ကိုလာပြီးဘုရားကိုလာကိုးကွယ်ရတယ်အခုဒီမှာကြည့်ငါရှိမှလာစမ်းနေတဲ့ဥပုံနေ့တိုင်းမှာလာပြီးတော့ကိုးကွယ်ရမယ်တဲ့အဲ့ငယ်24မှာထိုသူတို့ဒီလာကိုးကွယ်တဲ့သူတွေကဘာလို့မလဲငါ့ကိုပြစ်မှားသောသူတို့ကြီးအသေးကောင်များကိုထွက်၍ကြီးရှုကြလိမ့်မည်တဲ့ဒါဆိုရင်နှစ်ထောင်ကာလမှာငရဲမီးအိုင်ရှိပြီအဲ့တော့အဲ့ငရဲမီးအိုင်ကဘာမှရှိမှလဲဆိုတော့ယေရုရှလင်နဲ့နီးတယ်အစ္စရေးနဲ့နီးတယ်ဆိုအစ္စရေးမှာကိုးကွယ်ဖို့လာတဲ့အခါမှာကျွန်တော်တို့ကဘာသွားကြည့်ရလဲဆိုတော့တခါတည်းအစ္စရေးတိုးထဲမှာဘာပါလဲဆိုတော့နော်အစ္စရေးတိုးထဲမှာအခုကတော့အစ္စရေးတိုးထဲမှာအဲ့ဒါမပါဘူးအခုကပင်လေသေးတော့သွားလို့ရတယ် Death Sea တော့သွားလို့ရတယ်ဒါပေမဲ့အစ္စရေးတိုးထဲမှာအဲ့ကာလမှာဘာပါလဲဆိုလို့ရှိရင်ဂေဟနာငရဲဆိုတဲ့ဟာပါလိမ့်မယ်နောက်ဆိုအဲ့ဒီငရဲကိုသွားကြည့်လို့ရတယ်ငါ့ကိုပြစ်မှားတော့သူတို့ရဲ့အသေးကောင်များကိုထွက်၍ကြီးရှုကြလိမ့်မည်တဲ့ဘုရားသခင်က
2000ကာလရဲ့เนาะ Israel ထိုးတော်မှာဆိုတခါတည်းပြားစံစာတွေမှာထည့်ရေးထားပြီးသားအဲ့ဒီကာလမှာတော့ထိုးဂိုက်တွေကပြားစရာတနည်းပို့သွားတာပေါ့အဲ့ဒီကာလဆိုရင်တော့ဒါထိုးဂိုက်တွေကအခုတည်းကစံစာဖတ်တာမှာရမှာခဏနေရှင်းပြတာမှားနေကုန်မယ်အဒီမှာဘာဖြစ်လဲဆိုတော့ငါ့ကိုပြစ်မှားတော့သူတို့အသေးကောင်များကိုထွက်၍ကြည့်ရှုကြလိမ့်မည်သူတို့ဒီပိုးမတည်မီပိုးမတည်သူတို့ရဲ့ပိုးဒီမတည်နိုင်ရသူတို့ရဲ့မီးဒီမငြိမ့်နိုင်ရလူတ attva အပေါင်းကြီးရဲ့ယွန်းရှာပွဲဖြစ်တည်တယ်ပိုးမတည်မီးမငြိမ့်နဲ့ငရဲနှစ်ထောင်မှရှိအခုကငရဲမရှိအခုကမရဏနိုင်ငံပဲရှိเนาะအခုကျွန်တော်တို့တချို့ကမရဏနဲ့ငရဲနဲ့ဒီငရဲမီးအိုင်နဲ့မှားမှာဆိုလို့ပိုးမတည်မီးမငြိမ့်နဲ့ငရဲနဲ့အခုလက်ရှိရှိတာမရဏနိုင်ငံဒါကြောင့်မရဏနိုင်ငံကိုတရက်ကြရင်အဲ့ဒီမရဏနိုင်ငံမှာရှိတဲ့သူတွေကလည်းငရဲအိုင်သွားမှာအဲ့ဒါကကျွန်တော်တို့ဗျာဒိတ်ခန်းကြီး20ထဲမှာရေးထားပေးတယ်เนาะဟိုမရဏနိုင်ငံဆိုတာအခုမြေကြီးအောက်မှာရှိတယ်လူတယောက်တေဝိုင်းခရစ်တော်ကိုမရတဲ့သူတွေဟာမရဏနိုင်ငံကိုသွားရတယ်အခုဒီမှာသူတို့ဒီဘေးကိုသွားမလဲဆိုတော့အခု2000ကာလမှာရှိမဲ့ငရဲမီးအိုင်ဒါမှမဟုတ်လေကောင်းကင်တစ်မြေကြီးတစ်ဆိုရယ်ထာဝရကာလမှာရှိမဲ့ငရဲမီးအိုင်သူတို့ဘယ်နားမှာရှိဆိုယေရုရှလင်နဲ့နီးတယ်အစ္စရေးနဲ့နီးတယ်ခီးစင်အဲကျွန်တော်ဘာတွေ့ရလဲဆိုရင်ဘာတွေ့ရလဲဆိုတော့အခုဒီမီးအိုင်ဒီဓမ္မလဲဆိုတော့အာဗြဟံတစ်ချိန်ကဖြစ်ခဲ့တဲ့ဒီငရဲမီးအိုင်အကြောင်းဖြစ်ပါတယ်เนาะကျွန်တော်ပြန်သွားရအောင်ကမ္ဘာဦးကျမ်းပြန်သွားရအောင်ကျွန်တော်အဝေးကြီးပြန်ရောက်ပါမှာဆိုလို့ကမ္ဘာဦးကျမ်း14ပြန်လှည့်ရအောင်ကမ္ဘာဦး14เนาะအဲ့အခုဒီစီတိန်ဂျိုင်းဆိုတာပင်လေဒီပဲစီတိန်ဂျိုင်းဆိုတာပင်လေဒီဖြစ်တဲ့အတွက်ဒီပင်လေဒီဒီတရက်ကြိုင်ငရဲမီးအိုင်ဖြစ်လာမယ့်နေရာလို့ယူဆရတယ်ကျွန်တော်အားမမကန်ဘူးเนาะအဲ့ဒီနေရောက်မှသိရလိမ့်မယ်အားလုံးအခုတော့မရောက်သေးဒါပေမဲ့ယူဆရတယ်ဆိုတာဖြစ်နိုင်ကြည်အလားအလာများတယ်အဲ့ဒီနေရာပဲเนาะဒါဒီနေရာပဲဖြစ်နိုင်ဘာဖြစ်လို့ဆိုတော့အဲ့ဒီနေရာလည်းပိုးမတည်မီးမငြိမ်းနိုင်တဲ့မီးတွေရှိလားဆိုတော့တရက်ကြိုင်အဲ့နေရာကလည်းပြန်ပြီးတော့ဒီပင်လေသေးရဲ့အောက်မှာရှိတဲ့ဒီမီးဟာပြန်ပေါက်နိုင်ကြည်ရှိတယ်ဘာကြောင့်လဲဆိုလို့ရှိရင်ကျွန်တော်ဘာတွေ့ရလဲဆိုတော့အဲ့ဒီစီဒိန်ဂျိုင်းရဲ့တောတုံတို့ဂေါမရာတို့အဲ့ဒီမြို့တွေအားလုံးကတချိန်ကကောင်းကင်ကနေပြီးတော့ဖျားသခင်မီးမိုးရွာချခဲ့တဲ့နေရာအဲ့နေရာမှာဘာရှိနေလဲဆိုလို့ရှိရင်ကန့်နဲ့လောင်တဲ့မီးတွေရှိတယ်ဒီအဲ့ဒီအောက်ထဲမှာเนาะဒါကြောင့်အဲ့ဒီနေရာတရက်ကြာရင်ပြန်ပြီးတော့ငရဲမီးအိုင်မီးအိုင်ပေါ့ငရဲမီးအိုင်ဆိုတာထက်ပိုးမတည်မီးမင်းနိုင်မီးအိုင်တရက်ဖြစ်သွားနိုင်တယ်ဆိုတဲ့ဟာလေကျွန်တော်တို့ယူဆလို့ရတယ်โอเคအဲ့ကျွန်တော်ဒီမှာဘာတွေ့ရလဲဆိုရင်သူတို့ဟာအဲ့ဒီစီတိန်ကြိုင်းကမြို့ငါးမြို့ဟာအခုဘာနဲ့ဖြစ်ပြီလဲဆိုတော့မင်းကြီးလေးပါးနဲ့ပြဿနာတက်တော့မယ်ဘေးချိန်မှာတက်လဲဆိုတော့အငယ်လေးကိုကြည့်ရအောင်ဆက်လက်နှစ်ပတ်လုံးခေဒေါရလောမမင်းထံမှာကျုံခံရတယ်သူတို့ဘယ်နှစ်နှစ်ကျုံခံလဲဆက်လက်နှစ်ကျုံခံတယ်ဆိုတဲ့အဓိပ္ပာယ်ကဘာလဲဆိုတော့ခေဒေါရလောမဆိုတဲ့အဓိပ္ပာယ်ကသူဟာအေးလံမင်းကြီးခုနမဟာမိတ်เนาะသူတို့သူ့ရဲ့နိုင်ငံတွေရှိအဒီနိုင်ငံတွေဟာအရန်ကြီးစိုးထားတယ်အဲ့တော့ဒီစီဒိန်ဂျိုင်းမှာရှိတဲ့တောတုံတို့ဂေါမောရာတို့အဲ့ဒီမြို့တွေဟာဘာလို့ ਆ ဆိုသူတို့အခွန်ပေးရတယ်အခွန်မပေးဘူးဆိုတဲ့အဓိပ္ပာယ်ကပါလေပုံကန်တာပဲအခွန်မဆောင်ဘူးဆိုတဲ့အဓိပ္ပာယ်သူတို့အခွန်ဆက်သရတယ်အဲ့ဒီမှာသူတို့ဘာဖြစ်လဲဆိုတော့ကျွန်ခံတယ်ဆိုတဲ့သဘောကအခွန်ဆက်သရတာပေါ့ test ပေးရတယ်ပေါ့နော်ဒါပေမဲ့အခုက73နှစ်မြောက်သောအခါတွေသူတို့ပုံကန်တယ်ဆိုတဲ့အဓိပ္ပာယ်ကအခွန်မပေးတော့73နှစ်မြောက်တဲ့အခါမှာဘာမပေးတော့လဲသူတို့အခွန်မလာတော့အဲ့ကြည့်ကြည့်အာဗြဟံနီးရကတိုက်ပွဲရလေအခွန်မပေးတာနေစအခုဒီနောက်ဆုံးသောကာလမှာဖြစ်လာမယ်စစ်တီဟာလေနိုင်ငံတွေရဲ့စီးပွားရေးဂျားတွေကပိတ်ဆို့ရပ်တန့်မှုတွေနဲ့တကွပုံကံမှုတွေနဲ့တကွဖြစ်လာမယ်စစ်ပွဲဖြစ်တယ်နောက်ဆုံးသောကာလရဲ့အာမေဂရုံစစ်ပွဲမှာလေအခုကျွန်တော်တို့မြင်နေရတဲ့တနိုင်ငံနဲ့တနိုင်ငံအခုကစီးဝေးထိုင်ရတာတွေပုံကံတာတွေကြားထဲမှာရှိတဲ့ငင်းငင်းယူထားတဲ့ဟာတွေဖြတ်သိမ်းလိုက်တာတွေအားတချို့တွေပြန်ပြီးပူပေါင်းလာအဲ့ဒါတွေအားလုံးဟာတကယ်တော့နောက်အနာဂတ်မှာဖြစ်လာတော့မယ့်စစ်ကိုဥတီလာတာဒါပေမဲ့ချက်ချင်းမဖြစ်ဘူးအရန်လည်းကျွန်တော်တို့မစိုးရိမ်နဲ့မနေ့ပြန်တစ်ခါကကဘာစစ်ကြီးထားဖြစ်မလားမစိုးရိမ်နဲ့ကျန်းစာရဲ့ flow တိုင်းသွားမှာအာမင်ကျွန်တော်တို့ကဘာလို့ကျွန်တော်တို့လေ့လာလဲကျွန်တော်ကပြင်ဆင်ဖို့အတွက်လေ့လာတာအတိမပါပြောဆိုတော့အခွန်မဆက်တာတွေအတွက်73နှစ်မြောက်တော့အခါပုံကံတယ်ကြည့်73နှစ်တော့ထူးဆန်းတယ် Israel တွေနိုင်ငံ၄နိုင်ငံရဲ့အောက်ထဲကိုကြာရောက်သွားတာလေဘယ်ချိန်မှလဲဆိုလို့ရှိရင်နှစ်ပေါင်းအာဗြဟံနေ့ရက်ကနေပြီးတော့နှစ်ပေါင်း1300အကြာမှာနိုင်ငံ၄နိုင်ငံအောက်ထဲကိုရောက်သွားတယ်နှစ်ပေါင်း1300အကြာမှာယူဒနိုင်ငံကဘာဘူးလုံနိုင်ငံရဲ့အောက်ကိုရောက်သွားတယ်ဖာရှန်နိုင်ငံရဲ့အောက်ကိုရောက်သွားတယ်ဂရိရဲ့အောက်ကိုရောက်သွားတယ်ရောမရဲ့အောက်ကိုရောက်သွားတယ်
အဲ့ဒါဘေးအချိန်မှာလဲဆိုတော့အာဗြဟံနေ့ရက်ကနေနှစ်ပေါင်း1300အကြာမှာအဲ့လေးနိုင်ငံအောက်ထေကိုရောက်သွားဒီမှာလဲ73နှစ်အကြာကြည့်အလကားတိုက်ဆိုင်တာမဟုတ်ဘူးမတော်တဆဖြစ်သွားတာမဟုတ်ဘူးဒါဟာ prophetic ဖြစ်တယ်အဲ့တော့73နှစ်အကြာမှာပုံကန်တဲ့အတွက်အဲ့ဒီလေးနိုင်ငံလွှမ်းမိုးသွားတယ်ဘသူပါသွားလဲလောတာပါသွားတယ်လောတာဆိုတာအာဗြဟံရဲ့အမျိုးနွယ်အဲ့တော့အာဗြဟံအမျိုးနွယ်ဖြစ်တဲ့အစ္စရေးတွေကလည်းနှစ်ပေါင်း1300အကြာမှာဒီ၄နိုင်ငံရဲ့အောက်ထဲကိုပါသွားတယ်။အဲဒါကျွန်တော်ဒီမှာရှိတဲ့၄နိုင်ငံကိုကျွန်တော်လည်းရေးအားလုံးကိုချရေးစီခြင်းနဲ့အငယ်တစ်ကိုအားလုံးပြန်ကြည့်ရအောင်။အငယ်တစ်မှာရှိနာမင်းကြီးတဲ့အရာဖီလာရှိနာမင်းကြီးအရာဖီလာရှိနာမင်းကြီးဆိုတာအခုရှိနာပြည်ဆိုတာဘာကိုပြောရလဲဆိုတော့ဘာဘလုံပြောတာရှိနာဆိုတာ။နော်အဲ့တော့ရှိနာသည်ဘာဘလုံအေးလာသည် sorry အေးလာတာသည်Greek ကိုပြောတာ Greek Macedonia Greek ကိုပြောတာ Elam ပြည်ဆိုတာက Medo Persia เนาะ Medi ပြည် Persia ပြည်အခုခင်နဲ့ပြောမယ်ဆို Persia Iran ကိုပြောတာ Iran Elam ဆိုတာเนาะအဲ့တော့ Shinar ဆိုတာဘာဘူးလို့ Elata ဆိုတာ Greek Elam ဆိုတာက Media Part Medo Medi ပြည် Persia ပြည်ဖြစ်တဲ့Iran အဲ့ဒီခေတ်ကတော့ partial လို့ခေါ်တယ်နောက်တစ်ခုကတော့ဂေါ်အိမ်မင်းကြီးသူ့နာမည်ကတော့တိဒလအဲ့ဒါဒီယောမကိုပြောတာယောမ wrong အချောင်းဒီမှာကိုဘာတွေ့ရလဲဆိုတော့သူတို့ရဲ့နာမည်လေးတွေရဲ့အခေါ်အဝေါ်နဲ့အခုခေတ်နိုင်ငံတွေရဲ့ချိတ်ဆက်မှုရှိတာကိုရှင်းပြတာအဲ့ရှိနာပြည်ဆိုတာတရက်ဘာဘူးလုံရဲတိုက်ဆောက်တဲ့နေရာဘာဘူးလုံရဲတိုက်ကိုဘယ်သူဆောက်လဲဆိုတော့နေယောဒါကဆောက်တယ်ဘာဘူးလုံရဲတိုက်ကိုနေယောဒါအဲ့ဒီနေယောဒါကိုဒီမှာရှိတဲ့အေရဖီလာဆိုတာလေတဲ့နေယောဒါဖြစ်နိုင်တယ်လို့ခန့်မှန်းကြတယ်။ကဲတော့နေယောဒါဆိုတာဟာဘာဘူးလုံရဲတိုက်ဆောက်တယ်ဘုရားဘာဘူးလုံရဲတိုက်ကိုကဘာဦး17မှာဖြိုးတယ်အခုကဘာဦး14မှာသူလည်းနေယောဒါဖြစ်တယ်လို့လည်းအချို့ကလည်းခန့်မှန်းနေဒါပေမဲ့ဟုတ်ချင်မှလည်းဟုတ်ဒါကျွန်တော်တို့အာမမခံနိုင်ဘူး။ဒါပေမဲ့ရှိနာမင်းကြီးလို့ပြောရတဲ့နေယောဒါကလည်းရှိနာမင်းကြီးပဲဒါဆိုဒီနေရာဒီဘာဘူးလုံနိုင်ငံနဲ့ပတ်သက်မှုရှိတယ်။အဲတော့ကဘာမာလေးပထမဦးဆုံးဖျားကိုပုံကန်တဲ့အင်ပါတာဘာဘူးလုံအင်ပါတာပဲဆိုပရမဘူးဆုံးပုံကန်တဲ့အင်ပါတာဘာဘူးလုံဖြစ်တယ်နောက်ဆုံးပုံကန်မဲ့အင်ပါတာကလည်းဘာဘူးလုံအင်ပါတာပဲဘာဘူးလုံလည်းတလားဘာဘူးလုံဆိုတာဒီနေ့ခေတ်အီရတ်ကိုပြောတာဒါကြောင့်အန်တီခရစ်ကအီရတ်ကဖြစ်လာတယ်ဘာလို့ကျွန်တော်အီရတ်လို့ပြောလဲဆိုလို့ရှိရင်ဘာဘူးလုံနဲ့ပတ်သက်မှုရှိတယ်နောက်တစ်ခုကတော့တို့ဒီ Middle East မှာရှိတဲ့ဘာသာတွေအချို့လူတွေရဲ့ခံယူချက်တွေကလည်းတို့ရဲ့နောက်ဆုံးသောကာလရဲ့ Prophet ကတို့အဲ့ဒီကနေလာမယ်လို့ခံယူထားတယ်အဲ့တော့ဘာတွေ့ရလဲဆိုလို့ရှိရင်ကျွန်တော်ဘာမြင်ရလဲဆိုတော့ prophetic ချိတ်ဆက်မှုတွေအများကြီးတွေ့ရတယ်။အခုဒီမှာဘာမြင်ရပြီလဲဆိုတော့ဘာဘူးလုံတွေ့ရပြီ၊ Greek တွေ့ရပြီ၊ Persian တွေ့ရပြီ၊နောက်တစ်ခုကတော့ Roma တွေ့ရပြီ။ဒီ၄နိုင်ငံဟာတကယ်ပဲ Israel လူမျိုးတွေဟာနေဘုတ်ကနေစာကနေစပြီးနေဘုတ်ကနေစာကနေစပြီးတော့ဘာဘူးလုံ Persian ပြီးတဲ့အခါမှာ Greek Roma ဆိုပြီးတော့ယေရှုကြွလာတဲ့နေ့အထိဒီ၄နိုင်ငံရဲ့အောက်မှာအစ္စရေးတွေဟာတိမ်းသွာခံရတယ်ဖျက်ဆီးခံရတယ်အုပ်ချုပ်ခံရတယ်ကျွံခံရတယ်အခုလေဒီ၄ပါးကိုဒီမှာပြန်ထည့်လာတယ်အမေထူးဆန်းတာကတော့ထူးဆန်းတာကကျွန်တော်ဒီမှာဆက်ပြီးတော့ကြည့်စီခြင်း ਨੇ အခန်းငယ်ဘယ်လောက်ကိုဖတ်မလဲဆိုတော့၄ကိုပြန်ဖတ်ရအောင်၁၂နှစ်ပတ်လုံးခေဒေါရလောမှာမင်းကြီးထံကျွံခံပြီးရင်73နှစ်မြောက်တော့ခါပုံကန်တယ်စပြီးတော့ဒီမင်းကိုပုံကန်လာပြီပုံကန်တဲ့အခါမှာ14နှစ်မြောက်နေခေဒေါရလောမှာမင်းဒီမိမိဘက်၌နေသောမင်းကြီးလုံးနဲ့တကွာလာ၍အာရှတရုတ်ကနေရေဖိန်လူများကို၎င်းမဟာနေစုမဟာဟာမမြို့၌ဇူစိန်လူများကို၎င်းကိရတိန်နော်ကိရရတိန်ဂျိုင်း၌အိမိန်လူများကို၎င်းစီရတောင်ပေါ်မှာဟောရီလူများကို၎င်းလှုပ်ကြံ၍တောနားမှာရှိသောအီလပါရံမြို့တိုင်အောင်လိုက်ကြ၏ဒီမှာဘာဖြစ်ပြီလဲဆိုတော့မင်းကြီး၅ပါးနဲ့၄ပါးဆစ်ဖြစ်ပြီအဲ့ဒီအချိန်မှာတောတုံဂေါမရမှာရှိတဲ့လောတာလေးပါသွားပြီစစ်ဖြစ်တော့ဘယ်သူနိုင်လဲဆိုတော့အဲ့ဒီ၄နိုင်ငံနိုင်သွားတယ်အဲ့နောက်ဆုံးတော့ကာလာမှာဖြစ်တဲ့စစ်တရားတနိုင်ငံနဲ့စစ်ဖြစ်မှာမဟုတ်ဘူးသူတို့ဟာတနိုင်ငံနဲ့တနိုင်ငံမဟာမိတ်ကြီးပေါင်းပြီးတော့ဟိုဘက်ဒီဘက်ခြားကြတာအဲ့ဒီအချိန်မှာဘယ်သူပါလဲဆိုတော့အစ္စရေးပါသွားတယ်ဘယ်သူလဲလောတာလောတာအဲ့ဒီအချိန်မှာဘာဖြစ်ခံရလဲဆိုလို့ရှိရင်တိမ်းသွားခံရတယ်တဲ့အဲ့ဒါနဲ့အခန်းငယ်30ကိုဖတ်ရအောင်အားလုံးပဲအခန်းငယ်30စီတိန်ဂျိုင်းနိုင်ရေညိအချွဲအကြည့်အချွဲနဲ့ပြည့်တော်တွင်းများရှိကြ၏ဒါသည်
ရေနံနဲ့ပတ်သက်တဲ့ prophetic ပုံရိပ်ဖြစ်တယ်။ဘာလို့ဆိုအဲ့ဒီ sitting ဂျိုင်းရဲ့နော်အဲ့ဒီနေရာကိုဘယ်လိုခေါ်လဲဆိုတော့တို့ရဲ့အဋ္ဌိပေမှာရေနံတွင်းလို့အဋ္ဌိပေရတယ်။စီတွင်းပေါ့နော်ရေနံတွင်း။အဲ့တော့တောတုံမင်းကြီးဂေါမရမင်းကြီးတို့ဒီပြေး၍ထိုးတွင်းများ၌ကြလိမ့်ဤ။ကျွင်းသောတို့သည်တောင်သို့ပြေးကြ၏။အောင်သောမင်းတို့သည်တောတုံမြို့နှင့်ဂေါမရမြို့၌ရှိသမျှသောအုတ်စာနှင့်မြို့ရိတ်ခါရှိသမျှကိုယူ၍သွားကြ၏။အဒီတိုက်ပွဲသည်ဘာအတွက်တိုက်ကြလဲ။စီးပွားရေးအတွက်တိုက်တယ်။ဒီအာမေဂရုံရဲ့တိုက်ပွဲမှာလည်းစီးပွားရေးအတွက်တိုက်။ဘာအတွက်လာမှာလဲ။ရေနံအတွက်လာမှာ။အရှိပြည်ကလာမဲ့ဘုရင်ကဘာအတွက်လာမှာလဲ။ရေနံအတွက်လာမှာ။ဥပရမြစ်ကိုဖျက်ပြီးလာမယ်။ဥပရမြစ်ကအဲ့ကာလမှာ၆နေမယ်။ချိုင်းနာကအဲ့ကာလမှာရေနံအတွက်လာမှာ။business အတွက်လာမယ်သူရဲ့မဟာမိတ်နိုင်ငံတွေနဲ့လာမယ်ဒါဟာအာမေဂရုံမှာဖြစ်မဲ့စစ်ပွဲရဲ့ပုံရိပ်ဖြစ်ပါတယ်အဲ့ဒါဘာတွေ့ရလဲဆိုတော့အောင်သောမင်းတို့ဒီတောတုံမျိုးနဲ့အငယ်17မှာဂေါမရမျိုး၌ရှိသမျှသောဥစ္စာနဲ့မျိုးရိတ်ခါရှိသမျှကိုယူသွားကြ၏တောတုံမျိုး၌နေသောအာဗြဟံအကိုရဲ့သားလောတာနဲ့သူ့ဥစ္စာတွေလည်းပါသွားတယ်ခတ်တာပြဿနာပါလဲဆိုတော့လောတာဟာပါသွားတယ်လောတာလည်းပါသွားတယ်လောတာဥစ္စာကျွေဝှမှုတွေအကုန်ပါသွားတယ်ဒီနေရာမှာကျွန်တော်တို့အငယ်73လေးပေါ့နော် sorry 73လေးကိုကျွန်တော်ဆက်ဖတ်လိုက်မယ်အခန်းငယ်73အားလုံးဖတ်ရအောင်ထိုဘေးလွတ်၍ပြေးသောသူတယောက်သည်ဟေဘေးလူအာဗရန်နှင့်မိသားရာဖွဲ့သောသူအေရှာကာလာနှင့်အာနေရဤအကိုအာမောရီလူမန်ရေလူအာမောရီလူမန်ရေတပိတ်တော်နာမှာနေသောအာဗရဟံထံသို့ရောက်၍သတင်းကြားပြောလေ၏အာဗရန်သည်မိမိအကိုသားပါတားကိုဖမ်းသွားကြောင်းကိုကြားလေမိမိရဲ့အိမ်၌ဖွား၍တုံတင်တော်သူ318ယောက်လူဘယ်လောက်ရှိလဲဆိုတော့318ယောက်ရှိတယ်သူတို့က trainer တွေစစ်သားတွေအာဗြဟံ trainer တွေစစ်သားတွေအဲ့တော့အာဗြဟံဆိုတာအစ္စရေးနိုင်ငံကိုပုံဆောင်တယ်အဲ့တော့အစ္စရေးနိုင်ငံရဲ့စစ်အင်အားအဲ့ချိန်မှာသူတို့ဘယ်လောက်မှမရှိဒါမှမဟုတ်သူတို့ဘာဖြစ်လဲဆိုတော့ငွေ15မှာညအခါမိမိလူတို့ခွဲ၍တိုက်တဲ့ဖြစ်လုတ်ကြံပြီးလင်ဓမ္မသက်မြို့မြောက်ဘက်ဟောဘာမျိုးတိုင်အောင်လိုက်ပြန်လေရန်သူတို့တင်သွားသောဥစ္စာရှိသမျှကို၎င်းမိမိအကိုသားလောတာနဲ့သူ့ရဲ့ဥစ္စာကို၎င်းမိမိမများနဲ့လူများကို၎င်းတဖန်ဆောင်ယူခဲ့လေကြည်အာဗြဟံဘာပြန်လို့လဲတင်သားခဲ့တဲ့ဟာလေအကုန်ပြန်ရအာမင်ဟာလေလုယာဘသူတင်သွားတာလဲမင်းကြီးလေးပါဒါကြောင့်လေအစ္စရေးနိုင်ငံကလေရှောလမုန်မင်းကြီးပြီးတဲ့နောက်ပိုင်းမှာနိုင်ငံနှစ်ချမ်းခွဲတဲ့တောင်ပိုင်းနိုင်ငံမြောက်ပိုင်းနိုင်ငံမြောက်ပိုင်းနိုင်ငံကိုတော့အာရှုရီတင်သွားတယ်တောင်ပိုင်းနိုင်ငံကိုဘယ်သူသိမ်းလဲဆိုယူဒတိုင်းပြည်ကိုဘာဘူးလုံသိမ်းတယ်ဖာရှယ်သိမ်းတယ်ဂရိသိမ်းတယ်ယောမသိမ်းတယ်ယောမပြီးတာနဲ့အစ္စရေးနိုင်ငံကကွယ်ပြောက်သွားတယ် AD 90တွေကအစ္စရေးနိုင်ငံကြီးကကွယ်ပြောက်ပြီးကဘာမှမရှိတော့သူတို့ဟာတွေသူတို့ရဲ့ကျွေဝါမှုတွေသူတို့ရဲ့ရွှေတွေအားလုံးကိုယောမသိမ်းသွားတယ်ကြည်ရန်သူမင်းကြီးလေးပါသိမ်းခဲ့တဲ့ဟာတွေဘယ်အချိန်မှပြန်ရလဲဆိုတော့1948ခုနှစ်မှာပြန်ရတယ်အာဒံကနေအာဗြဟံက1948ကြာတယ်လို့ယေရှုကနေအစ္စရေးနိုင်ငံပြန်ပေါ်လာတာ1948ကြာတယ်အဲ1948ခုနှစ်မှာအစ္စရေးနိုင်ငံကဘာမှာပြန်ပေါ်တယ်တင်းသားသမျှအကုန်ပြန်ရတယ်ဟာလေလုယာအစ္စရေးတွေကနေသူတို့ရဲ့နိုင်ငံသူတို့ရဲ့ကျွယ်ဝခြင်းကိုပြန်တိုက်တဲ့အခါမှာသူတို့မှာစစ်သားအများကြီးမရှိဘူးသူတို့မှာစစ်သားနည်းနည်းလေးပဲဒါပေမဲ့သူတို့ရဲ့ပတ်လည်မှာရှိတဲ့သူတို့ရဲ့ရန်သူတွေကစစ်အင်အားနည်းတာပေါ့သူတို့ရဲ့နိုင်ငံတွေကမဟာမိတ်နိုင်ငံတွေအရန်လက်လက်ပြီးအစစ်မြင့်နေအရန်ကျွယ်ဝတယ်အရန်ချမ်းသာတယ်ရေနံတွေပိုင်တယ်တကယ့်ချမ်းသာကျွယ်ဝတဲ့နိုင်ငံတွေကအစ္စရေးရဲ့ပတ်ချာလည်မှာအများကြီးပဲသူတို့ရဲ့မြေကိုသိမ်းတယ်ဒါပေမဲ့အဲ့ဒီအစ္စရေးတွေဟာတကယ်ရစရာမရှိတဲ့အားငယ်တိမ်ငယ်တဲ့အစ္စရေးလူအ ਨੇ စုတွေဟာအာဗြဟံကလူ318ယောက်နဲ့ပါသွားတဲ့ဟာတွေကိုပြန်သိမ်းတယ်လို့ပဲအစ္စရေးတွေကအခုဒီနောက်ဆုံးသောကာလမှာသူတို့ဆုံးရှုံးခဲ့တဲ့ဟာအကုန်လုံးပြန်သိမ်းပလိုက်ပြီ။ဟာလေလုယာ။ကြည့်ဖယားရဲ့အတူရှိတဲ့ကဘလောက်အရေးကြီးလဲ။အာဗြဟံနဲ့ဖယားနဲ့အတူရှိတဲ့အခါမှာဘုရားသခင်ကလူအရေးအတွက်ကိုမကြည့်ဘူး။အောင်ရတဲ့အခွင့်ကိုဘုရားသခင်ကပေးတယ်။အဲ့တော့အာဗြဟံကလူ318ယောက်သူ့ရဲ့စစ်သားလေးနဲ့သွားတိုက်လိုက်တာ။မဟာမိတ်ဖွဲ့ထားတဲ့မင်းကြီးလေးပါးကိုသူနိုင်ခဲ့တယ်။အကြောင်းဒီ empire လေးခုရဲ့ချေလှယ်ပြီးလွှမ်းမိုးခဲ့ရှုံးခဲ့တဲ့မြတ်အာလုံးအခုအစ္စရေးကပြန်ရပြီ။အကြောင်းကျမ်းစာဒီလိုပြောတယ်။အစ္စရေးနိုင်ငံဟာနိုင်ငံအနေနဲ့ပြန်ပေါ်လာမယ်၊ကျွေဝလာမယ်၊ပြန်တိုးတက်လာမယ်၊ပြန်အောင်မြင်လာမယ်ဆိုဘာလာတော့မလဲဆိုတော့လေယောလာအနာဂတိကျမ်းအခန်းကြီး1အငယ်27မှာဒီလိုရေးတယ်။အိုးပြည်တော်မစိုးရိမ်နဲ့တဲ့ဝမ်းမြောက်ရွှံ့လန်းခြင်းရှိတော့တဲ့။ဖျားသခင်သည်တိမ်ပြိ၌
အံ့ဖွယ်တော်မူလို့ပြုမယ်ကြည့်အစ္စရေးနိုင်ငံကိုပြောတော့အိုပြီးတော့ဆိုတာဘာလို့ပြောလဲအစ္စရေးကိုပြောအစ္စရေးနိုင်ငံပြန်တိုးတက်တယ်ပြန်ပေါ်လာတယ်ပြန်အောင်မြင်လာတယ်ပြန်ကျွယ်ဝလာတယ်အခုကအစ္စရေးကဆရာပဲဒီခေတ်အစ္စရေးကဆရာပဲအစ္စရေးနိုင်ငံရဲ့ပြန်ပေါ်ထွန်းခြင်းကဘာလက္ခဏာလဲသိလားကျမ်းစာဒီလိုပြောတယ်ယောလာနှစ်27မှာအစ္စရေးပြန်ပေါ်မယ်လို့ပြောတယ်ယောလာနှစ်28မှာဘယ်လိုရေးလဲဆိုတော့ထုံနောက်မှဆိုပြီးတော့ဘုရားကပြောတယ်ထုံနောက်မှဆိုတာอิสราเอลအောင်မြင်ကြွယ်ဝတိုးတက်စစ်အင်အားတွေကောင်းအရန်အောင်မြင်လိုက်ဘာပြောဖန်ဘာပြောလို့ဆိုထို့နောက်မှာလူမျိုးတကာတို့အပေါ်သို့ငါဤဝိညာဉ်ကိုငါသွန်းလောင်းမယ်အဲ့ဒါဘာလဲတိလားနောက်ဆုံးသောကာလရဲ့နိုးထမှုပေတရုကအဲ့ကျမ်းပိုက်ကိုဘယ်လိုဆိုလဲဆိုတော့ in the last day တဲ့နောက်ဆုံးသောကာလလဲ I will pour out my spirit တဲ့ငါဤဝိညာဉ်ကိုငါသွန်းလောင်းမယ်တဲ့ဘုရားသခင် hallelujah ဒါဆိုရင်อิสราเอลနိုင်ငံရဲ့ပြန်ပေါ်ထွန်းခြင်းอิสราเอลနိုင်ငံရဲ့အခုချိန်မှာအင်အားကောင်းခြင်းအဲ့ဒီအရာတွေအားလုံးဟာတန်ရှင်းသောဝိညာဉ်တော်သွန်းလောင်းမဲ့အချိန်ရောက်ပြီဒီချိန်ဟာနောက်ဆုံးသောကာလပဲဒီချိန်ဟာဝိညာဉ်တော်သွန်းလောင်းတယ်ဒီချိန်ဟာအင်္ဂလိခေါ်ရမယ်ဒီချိန်ဟာဝိညာဉ်စုကြည့်စုတွေသွန်းလောင်းတယ်ဒီချိန်ဟာ prophet ပြုရမယ်ဒီချိန်ဟာနမိတ်လက္ခဏာတွေဖြစ်မဲ့ကာလဒီချိန်ဟာမဟာရိတ်သိမ်းပွဲကာလလို့ဖခင်ကကျွန်တော်တို့ကိုဒီနေ့စကားပြောနေခြင်းဖြစ်တယ်အာမင်အာမင်ဒါကြောင့်အာဗြဟံဟာမင်းကြီး၄ပါးကိုပြန်တိုက်ခဲ့တယ်ပစ္စည်းတွေပြန်ပိုင်ခဲ့အဲ့ဒါနဲ့ငွေ600ရောက်တဲ့အခါမှာငွေ600ရောက်တဲ့အခါမှာကျွန်တော်အားလုံးဖခင်အောင်ခန်းငယ်စက်ခွန်ကဘာဦး14အငယ်စက်ခွန်ယောလာအခန်းကြီး2ဖြစ်ပါတယ်ယောလာ2เนาะခုနမမီလိုက်လို့အခုကအဲ့ဒါမဖတ်ပါဘူးအခုလည်းမဖတ်ပါနဲ့အုံးအရန်စာငတ်နေတယ်ဆိုတော့ကျွန်တော်သိတယ်ဒါပေမဲ့မျက်လုံးနှလုံးရှိရဆိုတော့တစ်လုံးကယောလာတစ်လုံးကကဘာဦးကျန်တော့မလုပ်ပါနဲ့အဲတော့ကျွန်တော်ကဘာဦးကျန်14အငယ်စက်ခွန်ပဲကျွန်တော်အတူတူကြည့်ရအောင်เนาะခေဒေါရာလောမာနှစ်သူပနိုင်နေသောမင်းကြီးတို့ကိုလုတ်ကြံရာမှအာဗြံပြန်လာသောအခါတောတော်မင်းကြီးသည်ခရီးဦးကြိုပြုခြင်းကရှာဝေဂျိုင်းသည်ဟုသောမင်းကြီးဂျိုင်းတို့ထွက်သွား၏เนาะမဘာတွေ့ရလဲဆိုတော့အဲ့ဒီဂျိုင်းကဘာဂျိုင်းလဲဆိုရင်အဲ့ဒီဂျိုင်းနာမည်အားလုံးရေးထားပါအဲ့ဒီဂျိုင်းနာမည်ကယောရှဖတ်ဂျိုင်းဝမ်လို့ခေါ်တယ်ယောရှဖတ်ဂျိုင်းဝမ်နောက်တစ်မျိုးအဲ့ဒီခြိုင်ဝံကိုဒီခေတ်မှာဘယ်လိုခေါ်လဲဆိုရင်ဒီခေတ်မှာအဲ့ဒီခြိုင်ဝံကိုဘာခေါ်လဲဆိုရင်ကေထုံခြိုင်ဝံလို့ခေါ်တယ်နော်အစ္စရေးမှာတန်လွင်တောင်နဲ့ဒီအစ္စလာမ်ရဲ့ဖျားရှိခိုးကြောင်း Dome of the Rock နှစ်ခုရဲ့ဒီကြားထဲမှာဘာခြိုင်ဝံရှိလဲဆိုတော့ကေထုံခြိုင်ဝံဆိုတာရှိတယ်သူတို့ Kidron Valley လို့ခေါ်တယ် Kidron Valley အဲ့ဒီခြိုင်ဝံရှိတယ်အခုဒီမှာဘာတွေ့ရလဲဆိုတော့အာဗြဟံကစစ်တိုက်ပြီးပြန်လာတဲ့ခါမှာဘေးကိုပြန်လာလဲဆိုတော့ဒီ chain one လာတယ်တဲ့လာပြီးဘယ်သူနဲ့လာတွေ့လဲမေလခိစေတန်နဲ့တွေ့တယ်။ဟာလေမေလခိစေတန်ကဘာလို့ပြီးလဲဆိုလို့ရှိရင်အာဗြဟံကိုအမြင့်ဆုံးသောဘုရားသခင်ယေဘရောဟိဖြစ်တော်ရှာလင်မင်းကြီးမေလခိစေတန်ဒီလေမုန်နဲ့စပည့်ရီကိုစောင်ခဲ့ပြီးလင်ဘာလို့ယူလာလဲမုန်နဲ့စပည့်ရီကိုကောင်းကင်မြေကြီးရှင်အမြင့်ဆုံးသောဘုရားသခင်ဒီအာဗြဟံကကောင်းကြီးပေးတော်မူပါစေတော်ဟုအာဗြဟံကိုကောင်းကြီးပေး၍အာဗြဟံဟာအစ္စရေလကိုပုံဆောင်တယ်ယေဘရောဟိမင်းကြီးဖျားသခင်ယေဘရောဟိမင်းကြီးဒီအခုလက်ရှိကောင်းကင်မှာယေဘရောဟိမင်းကြီးကဘူးလေဒီလားယေရှုခရစ်တော်ဖြစ်တယ်ဟာလေလုယာယေရှုခရစ်တော်ရဲ့ဒုတိယခြင်းကြွားလာခြင်းကိုပုံဆောင်နေဒီနေရာဟာအဲ့တော့အာဗြဟံရဲ့ဒီတိုက်ပွဲပြီးသွားတဲ့အခါမှာအဲ့ဒါဘာလဲဒီလားအာမေဂရုံစစ်ပွဲပြီးတဲ့အခါမှာအစ္စရေးမှာဖြစ်မဲ့အာမေဂရုံစစ်ပွဲကြီးပြီးသွားတဲ့အခါမှာဘာရောက်လာတော့မလဲဆိုတော့ယေရှုရဲ့ဒုတိယခြင်းကြွားလာခြင်းပြန်ရောက်လာမယ်အာမင်အဲ့တော့ယေရှုခရစ်တော်ကအဲ့ဒီဒုတိယခြင်းကြွားလာတဲ့အခါမှာဘာလို့မလဲဆိုဒီမှာယေဘရောဟိမင်းကအာဗြံကိုမုန်နဲ့စပည့်ကြီးကျွေးတယ်လို့ပဲဒီမုန်နဲ့စပည့်ကြီးဆိုတာလေပြည့်ညတ်တော်ကာလမှာမှထင်ရှားတာမဟုတ်ဘူးကျေးဇူးတော်ကာလမှာထင်ရှားဖို့မုန်နဲ့စပည့်ကြီးဆိုတာပရိညင်တရားတစ်ခုပြောတာယေရှုကအဲ့ဒါပတ္တခါပွဲမှာကျွေးခဲ့တာဒါဟာပတ္တခါပွဲပဲမုန်နဲ့စပည့်ကြီးကိုယေရှုကပတ္တခါပွဲမှာကျွေးခဲ့တာနောက်ဆုံးညစာမှာယေရှုပါကျွေးခဲ့လို့ဆိုမုန်နဲ့စပည့်ကြီးကိုယေရှုကျွေးခဲ့တယ်အာမင်ငါခမဲတော်ရဲ့နိုင်ငံမှာငါတို့တရက်ပြန်မစားမချင်းအဲ့တော့ဒီအရာကိုမစားရတော့ဘူးတဲ့အဘိဗေယပါလေယေရှုရဲ့ဒုတိယအချိန်ကြွလာခြင်းကာလမှပဲပြန်စားရတော့မှာဒီအရာကိုအဒီနေရာမှာမုန်နဲ့စပည့်ကြီးစားခြင်းဒီဒါယေရှုဒုတိယအချိန်ကြွလာခြင်းပဲယေဘရောဟိမင်းကြီးဖြစ်တဲ့ခရစ်တော်ကိုယ်တိုင်ဒီမြေကြီးကိုပြန်ဆင်းလာဘယ်ကိုဆင်းလာမယ်တလားယေရှုဒုတိယအချိန်ကြွလာရင်တန်လွင်တောင်ကိုဆင်းလာမှာတန်လွင်တောင်နဲ့ယေရုရှလင်မြို့ရဲ့ကြားထဲမှာဘာရှိလဲဆိုကေဒုံချိုက်ဝမ်းရှိတယ်အဲ့ဒီကေရုံချိုင်ဝမ်းမှာယေရှုဘာလုပ်မှာလဲဆိုတော့ကျွန်တော်အားလုံးဒီညမှာပြချင်တယ်ယောလအနာဂတိကျမ်းအားလုံးကြည့်ပြပါယောလအနာဂတိကျမ်း
ယောလာအနာဂတိကျမ်းအခန်းကြီး3 sorry အခန်းကြီး1ပေါ့နော်ကျွန်တော်ခုနဟာလေးကိုနည်းနည်းဒီယောလာလေးကိုကျွန်တော်နည်းနည်းလေးထည့်ရှင်းပြမယ်ယောလာနဲ့21ပါအားလုံးကြည့်ရအောင်ပြည်တော်မစိုးရိမ်နဲ့ဝမ်းမြောက်ရှင်လန်းခြင်းရှိတော့ဒါပါဘာပြောရလဲအစ္စရေးနိုင်ငံအစ္စရေးနိုင်ငံပြန်ပေါ်လာမယ်အစ္စရေးနိုင်ငံတိုးတက်လာမယ်အစ္စရေးနိုင်ငံအင်အားကြီးလာမယ်အစ္စရေးနိုင်ငံကောင်းစားလာမယ်ကျွေဝလာမယ်ချမ်းသာလာမယ်အဲ့ဒီခါမှာအငယ်28ရောက်တော့ဗာပြောလဲထို့နောက်မှာလူမျိုးတကာတို့ပေါ်တော့ငါကြီးဝိညာဉ်ကတော်လာမယ်။ဘာဖြစ်လဲ?အစ္စရေးပေါ်ထွန်းခြင်းကိုမြင်တဲ့အခါမှာကျွန်တော်ဘာကိုသဘောပေါက်မလဲ?ကောင်းကင်တကားပွင့်မယ်။တန်ရှင်သောဝိညာဉ်တော်တော်လာမယ်။အတင်းဘွားမှာအစ္စရေးကိုကောင်းကြီးပေးလိုက်မယ်။အတင်းဘွားမှာမိုးကောင်းကင်တကားပွင့်တယ်။ဟာလေလုယ။အထိပ္ပယ်ကဘာလဲဆိုရင်အစ္စရေးပေါ်လာတယ်မိုးကောင်းကင်တကားပွင့်လာတယ်ဝိညာဉ်တော်တော်လာတယ်။အခုဒီနေ့ရက်ဟာဝိညာဉ်တော်တော်လာတဲ့နေ့ပဲ။ဒီကာလဟာဟာလေလုယ။အဲ့ဒီမှာဘာတွေရမလဲ?စုကျေးဇူးတွေရမယ်။သင်တို့ဒီသားသမီးတို့ဒီ prophet ညာနဲ့ဟောကြားလိုက်ပြီ။ဝိညာဉ်စုကျေးဇူးတွေလာတော့။ဒီကာလဟာဝိညာဉ်စုကျေးဇူး။ကမ္ဘာမှာ Israel နိုင်ငံပြန်ပေါ်ပြီးတဲ့နောက်မှာဝိညာဉ်စုကျေးဇူးတွေကမ္ဘာမှာ explosion ဖြစ်လာတာ။အဲ့ over ထင်ရှားလာ။အရင်တော့မရဘူး။ဝိညာဉ်စုကျေးဇူးတွေတမန်တော်ခစ်ပြီးတဲ့နောက်ပိုင်းတွေကပျောက်သွားပြီ။ဒါပေမဲ့ Israel နိုင်ငံပြန်ပေါ်ပြီးမှဝိညာဉ်စုကျေးဇူးတွေနဲ့လိုထားမှုတွေပေါ်လာ။အဲ့ဩဇာကြီး hallelujah ။ Amen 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 ။အခုဒီမှာဘာတွေ့ရလဲဆိုရင်အခန်းငယ်20နဲ့ကိုဖတ်ကြည့်ရအောင်ငါကြီးမှုဆောင်ရွက်တော့ယောက်ျားမိန်းမတို့အပေါ်သူငါကြီးဝိညာဉ်ကိုငါသုံးလောင်းရင်တို့ဒီ prophet ညံနဲ့ဟောကြလိမ့်မယ်အငယ်30မိုးကောင်းကင်၌၎င်းမြေကြီး၌၎င်းအံ့ဖွယ်သောအရာဒီဟုသောတွေးရယ်မီးရှံရယ်မီးခိုးရယ်ငါပြထာဝရဖရာဤကြောက်မဲ့ဖွယ်သောနေကြီးမရောက်မီနေဒီမှောင်မိုက်အတိဖြစ်မယ်လာဒီလည်းအသွေးဖြစ်မယ်ကြည်လာအသွေးဖြစ်တာနဲ့ဝိညာဉ်တော်သုံးလောင်းတာနဲ့အစ္စရေးနိုင်ငံရဲ့ပေါ်ထွန်းခြင်းနဲ့အလုံးပတ်သက်မှုရှိကဘာမလေးလာကအသွေးဖြစ်တာပတ္တခါပွဲကာလမှာအသွေးပြောင်းရင်အဲ့ဒါဟာ prophetic ဖြစ်တယ်။ဟာမဲ့ကျန်တဲ့နေ့ရက်မှာအသွေးပြောင်းလာထားလိုက်ပတ္တခါပွဲနဲ့တကယ်နေပွဲမှာအသွေးပြောင်းရင်ဒါထူးဆန်းတဲ့ဘုရားသခင်ပုံနမိတ်ဖြစ်တယ်။ဘာဖြစ်လို့လဲဆိုတော့ပွဲနေ့ရဲ့ဝိညာဉ်တော်သွန်လောင်းခြင်းရဲ့လာအသွေးဖြစ်ခြင်းကောင်းကင်ပုံနမိတ်ရဲ့ကအတွဲတွဲပဲအမြဲတမ်းလာတယ်။အခုဒီမှာတွဲပဲတွေ့နေရတယ်လာအသွေးဖြစ်တယ်ကောင်းကင်ပုံနမိတ်ဖြစ်တယ်အဲ့ဒါအလုံးကအစ္စရေးပွဲတွေမှာဖြစ်တဲ့အခုအစ္စရေးပွဲကာလအခုကပတ္တခါနေ့ပတ္တခါပွဲခံရကာလဒီပတ္တခါပွဲခံရကာလမှာကောင်းကင်ပုံနမိတ်ထင်ရှားတယ်ဒါမှမဟုတ်ကျွန်တော်တို့ဒီပါလေပွဲကာလမှာကောင်းကင်ပုံနမိတ်ထင်ရှားတယ်ဆိုရင်အဲ့အတိတ်ပဲကဘာကိုပြောခြင်းလဲဆိုတော့ဖျားသခင်ရဲ့မေဂျာဆိုတာပုံမှန်နေ့နဲ့မတူမေဂျာ prophetic season ဖြစ်တယ်ဒီရက်ကာလဟာ major prophetic season မှာဖြစ်တယ်။တော့အဲ့တော့ကျွန်တော်ဒီမှာထပ်ပြီးပြောဖတ်ချင်တယ်။အငယ်ဘယ်လောက်ကိုဖတ်မလဲဆိုရင်32ကိုဖတ်ရအောင်။ထိုကထာဝရဘုရားပတနာပြုတော်သူရှိသမျှတို့ဒီကယ်တင်တော်မူခြင်းတို့ကြောင့်ဒီကာလမှာမဘာလို့လဲ။ evangelii ခေါ်ရလူတွေကိုဘုရားသခင်နဲ့ပြန်လာဖို့ပြောရမယ်။အကြောင်းမူကားထာဝရဘုရားမိန်တော်မူသည့်အတိုင်းဇီးအုံတော်ယေရုရှလင်မြို့၌ထာဝရဘုရားကိုခေါ်တော်မူသောအကျဉ်အကျွင်းတို့အဖို့ကယ်တင်ခြင်းခွင့်ရှိလိမ့်မယ်။အဲ့ဒါဘာလဲ။ဘေးဒဏ်ရင်း9နှစ်အကုန်ဘေးဒဏ်ရင်း9နှစ်ကုန်သွားရင်အစ္စရေးကြံကျွင်းတဲ့သူတွေဘုရားကိုခေါ်တဲ့သူတွေဟာနှစ်ထောင်လဲဝင်ရမယ်။အဲ့တော့အခုဘေးဒဏ်ရင်း9နှစ်လဲပြီးသွားရောအာမေဂရုံစစ်ပွဲလဲပြီးသွားရောအခန်းကြီး3ကိုရောက်ပြီအငယ်1မှာအခန်းကြီး3ငယ်1မှာထိုနေ့ရဲ့ကာလ၌ဒါအာမေဂရုံပြီးသွားပြီထိုနေ့ရဲ့ကာလ၌အထက်ကတင်းသွားခြင်းကိုခံရသောယူရပြည်သူယေရုရှလင်မြို့သားတို့ကိုငါဆောင်ခဲ့၍အခက်သိမ်းသောလူမျိုးတကာတို့ကိုငါသည်စုဝေးစေ၍မဟုတ်တော့မလဲအာမေဂရုံပြီးသွားတဲ့ခါမှာIsrael အားလုံးခရစ်တော်ထံပြန်လာကြတော့တယ်။ Israel အားလုံးကနှစ်ထောင်ကာလကိုဝင်စားရတော့တယ်။အဲ့ဒါတွေမကတော့ဘူး။ခရစ်တော်ကိုယုံကြည်တဲ့သူတွေကြံပါဘောနော်။ဟောဘာတွေ့ရပြီလဲဆိုတော့လူမျိုးတကာကိုလည်းခေါ်လာမယ်။လူမျိုးတကာဆိုတာဘာလဲ။ကပ္ပနေရအရဲ့ရဲ့မှာရှိတဲ့သူတွေရာလဲလာကြမယ်တဲ့။လာတဲ့ခါမှာဘယ်မှာစုဝေးစေမလဲ။ယောရှဖတ်ခြိုက်မှာစုဝေးစေမယ်။အဲ့ဒါပဲ။အာဗြဟံနဲ့မေလခိဇေဒန်နဲ့တွေ့တာဒီခြိုက်မှာတွေ့တယ်။ဒီ chainId မှာကျွန်တော်ယုံကြည်တယ်နှစ်ခုဖြစ်သွားမယ်။တစ်ခုကတော့ဗာလဲဆိုတော့ကျမ်းစာဒီလိုရေးတယ်သူတို့ဒီငါပြည်ကိုဝေဖန်၍အတိုင်းတိုင်းအပြည်ပြည်တို့တွင်ကွဲပြားစေသောငါဤအမွေလူဣတေလအမျိုးဘက်မှာငါဒီတရားစီရင်ပြီ။ဟာလေလုယာ။ယေဘုရိမင်းကြီးခရစ်တော်ကပြန်ဆင်းလာရင်ဘာလုပ်တော့မလဲ။အစ္စရေးဘက်မှာသူမတ်တက်ရက်မယ်။ပြီးရင်အန်တီခရစ်ရဲ့နောက်လိုက်တယ်အားလုံးအတိုင်းတိုင်းဒီမှာရှိသူတွေကိုတရားစီရင်မယ်အဲ့မှာငရဲမြိုင်သွားအဲ့ဒီမှာဘာတွေ့ရပြီလဲဆိုတော့ယောရှဖတ်ဂျိုင်ဝမ်ဆိုတာခရစ်တော်ပြန်လာပြီးတရားစီရင်မယ်ဂျိုင်ဝမ်နှစ်ထောင်ကာလအစမှာဒီဂျိုင်ဝမ်ကကေတုံဂျိုင်ဝမ်လို့လည်းခေါ်တယ်တန်လွင်တောင်ရဲ့အရှိမှာဒါကြောင့်တန်လွင်တောင်ယေရှုဆင်းမယ်ပြီးအဲ့ဒီဂျိုင်ဝမ်မှာတရားစီရင်မယ်ဘာတွေ့ရလဲဆိုတော့အစ္စရေးတွေရဲ့ဘက်မှာဗျာအတူရှိမယ်အစ္စရေးတွေကခရစ်တော်ရှိကိုပြန်လာကြမယ်အဲ့ဒါပါလေဒီလားအခုဘရင်ရင်တရားအတိတ်ကမုတ်နဲ့စကြီးက
တပားမျိုးသားတွေပဲလက်ခံနေတယ်ဂျူးတွေလက်မခံနေဘူးမဲ့အဲ့ဒီနှစ်ထောင်ကာလမှာတော့ဂျူးတွေကနောင်တရပြောင်းလဲပြီးတော့ပရိညင်တရားအသစ်ဖြစ်တဲ့မုံနဲ့စပြည့်ကိုလည်းသူတို့ပတ်သက်ကြလိမ့်မယ်ဟာလေလုယာလောကောကတိုင်းမှာချိုးဖဲ့ခဲ့တဲ့ခန္ဓာအသွေးသွင်းခဲ့တဲ့အရာတွေအားလုံးကသူတို့နဲ့လည်းဆိုင်လာကြလိမ့်မယ်ပရိညင်တရားအသစ်ထဲကိုသူတို့ဝင်လာကြလိမ့်မယ်တပားမျိုးသားတွေကတော့အရင်ဝင်သွားတယ်ကျွန်တော်တို့မြန်မာတွေအရင်ဝင်လာတယ်မယုံတပားမျိုးသားနိုင်ငံကလူတွေပေကန်တွေကအရင်ဝင်လာပြီမဲ့ဒါပေမဲ့ဂျူးတွေကအဲ့ဒီကေတုံကြိုက်ဝင်မှာသူတို့လည်းရောက်လာကြဒါကြောင့်မေလခိစေတန်နဲ့အာဗြဟံတွေ့တဲ့အခါမှာမုတ်နဲ့စပြည့်ရီကိုကျွေးခြင်းသည်အဲ့ဒါဟာနှစ်တထောင်ကာလရဲ့အစမှာယေဘရိုမင်းကြီးယေရှုပြန်လာရင်အစ္စရေလတွေကဗြဟ္မဉ္ဇတရားတစ်ထည်ကိုပြန်ရောက်လာကြလိမ့်မယ်ဟာလေလုယာအာမင်အာမင်ဟာလေလုယာဘုရားရဲ့နှုတ်ကပတ်တော်အံ့ဩစရာဖြစ်တဲ့လက်ကုတ်တီးပြီးဘုရားကိုချီးမွမ်းရအောင်အာမင်ဖရားရဲ့နှုတ်ကပတ်တော်ကဟိုးနောက်ဆုံးသောကာလမှာဖြစ်မယ်ဟိုးကဘာဦးကျမ်းမာတွေကအကုန်ရှင်းပြထားပြီဗျာအာမင်အခုဒီမှာကျွန်တော်ပြမယ်ကျွန်တော်တို့အတူတူဘေးနေရာကိုဖတ်စီခြင်းလဲဆိုရင်အခန်းငယ်7ကိုဖတ်ကြည့်ရအောင်7စနစ်ပေါ့7စနစ်ပတ်လည်နိုင်နေတော့တပားမျိုးသားအပေါင်းတို့စုဝေးရလာကြတော့တင်းဖွဲ့ကြတော့စုဝေး၍စုဝေးရအရက်၌တင်းတို့သူရဲများကိုထောက်ရဗျာနှိမ်ချတော်မူ၏တပားအမျိုးသားတို့သည်ထား၍ယောရှဖတ်ကျိုင်းသို့တက်လာကြစီကြည့်တပားမျိုးသားတွေယောရှဖတ်ကျိုင်းကိုလာမယ်ပတ်လည်နိုင်နေတော့တပားမျိုးသားအပေါင်းတို့စစ်ကြောစီရင်ခြင်းကထိုအရနိုင်ငါထိုင်ပြီတဲ့ဘုရားသခင်ဘာလုပ်မလဲအဲ့နေရာမှာငါထိုင်မယ်အဲ့နေရာမှာတရားစီရင်မယ်အာမေဂရုံစစ်ပွဲပြီးတဲ့အခါမှာခရစ်တော်ရဲ့ကြွလာခြင်းမှာအာမေဂရုံစစ်ပွဲကြီးကပြီးသွားမယ်ခရစ်တော်ကအဲ့မှာရှိပြီတရားစီရင်မယ်အန်တီခရစ်ကိုတရားစီရင်မယ်မိစ္ဆာပရောဖက်ကိုတရားစီရင်မယ်အန်တီခရစ်နောက်လိုက်တွေတရားစီရင်မယ်တပားမျိုးသားတွေများစွာတရားစီရင်ခံရလိမ့်မယ်အဲ့ကာလမှာဗြိဉ္ဉင်တရားတစ်ထည်ကိုတော့ဂျူးတွေကဝင်လာကြလိမ့်မယ်ကျွန်တော်ကျမ်းစာတည်းတစ်ပိုက်ကိုဖတ်စီခြင်းနဲ့အဲ့ဒါကယေရမိအနာဂတ်ကျမ်းအခန်းကြီး38အငယ်33ယေရမိ38အငယ်33နောင်ကာလအခါဘာကလဲနောင်ကာလအခါဘေးကာလလဲဆိုနောက်ဆုံးသောကာလဣတရီလအမျိုးသားတို့၌ငါပေးအပ်သောဗြိဉ္ဉင်တရားဟုမူကားတဲ့ငါထာဝရဘုရားသည်ငါ၏ပြည့်ညက်တရားကိုသူတို့အထဲသို့တွင်ပြီသူတို့နှလုံးအပေါ်မှာရေးပြီငါသည်သူတို့ဤဖျားဖြစ်ပြီသူတို့သည်လည်းငါဤလူဖြစ်ကြလိမ့်မည်အဲ့ဒါဟာခုနမေလခိစေတန်နဲ့အာဗြဟံတွေ့ခြင်းပဲဟာလေလုယာပရိညာတရားတစ်ထည်ဝင်လာခြင်းဖြစ်တယ်ဘာဖြစ်လို့လဲတလားအစ္စရေလကကြောက်ပြားပေါ်မှာရေးတဲ့စာကိုပဲတံမိုးထားတာအစ္စရေလကယေရှုကိုလက်မခံဘူးကျွန်တော်တို့ကတော့ကျွန်တော်တို့ရဲ့နှလုံးသားအရေးပြားပေါ်မှာကျွန်တော်တို့ဟာတန်ရှင်းသောဝိညာဉ်တော်နဲ့တစိုက်ခတ်တဲ့စာကိုစိတ်ဝင်စားတာအာမင်ကျွန်တော်တို့ဖျားစကားပြောရင်ကျွန်တော်နှလုံးသားထဲမှာဝိညာဉ်တော်အားဖြင့်ပြောတာအမေတို့ကအဲ့ဒီဗြိဉ္ဉင်တရားတစ်ထည်ကိုတို့မလာကြအောင်အမေဗြိဉ္ဉင်တရားအစ်တဲ့ကိုအစ္စရေလလည်းပြန်ရောက်လာကြလိမ့်မယ်ဟာလေလုယာဟာလေလုယာအာမင်အာမင်အာမင်ဒါကြောင့်လေဒါကြောင့်ယူဒာညီအကိုတွေကညီကိုအာယာကုပ်မှာသား12ယောက်ရှိတယ်ယာကုပ်ဆိုတာအစ္စရေလအစ္စရေလရဲ့သား12ယောက်ဆိုတာအစ္စရေလလူမျိုးပုံဆောင်တယ်သား12ယောက်ထဲမှာယောသက်ကအီဂျစ်မှာဘုရင်ဖြစ်တဲ့အခါမှာသားတွေကယောသက်ကိုတွားတွေ့တယ်သား10ယောက်ကယောသက်ကိုတွားတွေ့တဲ့အခါမှာယောသက်ကိုသူတို့ညီအကိုဖြစ်မှန်းသူတို့သဘောမပေါက်အမေယောသက်ကလည်းပြောလိုက်တယ်မင်းတို့ပဲလာမယ်ဆိုရင်မလာနဲ့တော့မင်းတို့ညီအငယ်ဆုံးဖြစ်တဲ့ဘိယမိန်ကိုခေါ်လာမှနဲ့ဘိယမိန်လည်းပါလာရောဒုတိယအချိန်ကျတော့သူတို့ကသူတို့ညီမှန်းသူတို့သိပါတယ်အရေးပြပါတာအစ္စရေလတွေကယေရှုပထမအချိန်ကြွလာတဲ့အချိန်မှာသူတို့ယေရှုမှန်သဘောမပေါက်ကြအောင်မေရှိယမှန်သူတို့မသိအဲဒုတိယအချိန်ကြွလာခြင်းမှာသူတို့ယေရှုကိုသူတို့ပြန်ပြီးတော့သိပါကြမယ်အာမင်အခုဒီမှာဘာတွေ့ရလဲဆိုတော့ကဘာကူးကျမ်းထဲမှာပါတဲ့အာဗြဟံနဲ့မေလခိစေတန်တွေ့ခြင်းဟာယေရှုခရစ်တော်ဒုတိယအချိန်ကြွလာခြင်းမှာအစ္စရေလတွေဟာကျွန်တော်တို့ရဲ့ဒီ new covenant ဗြိဉ္ဉံတရားတစ်ထည်ကိုသူတို့ရောက်လာကြလိမ့်မယ်အာမင်ဒါပေမဲ့ကျွန်တော်တို့တပားမျိုးသားတွေကတော့ကောင်းကင်မှာဖျားသခင်ရဲ့နိုင်ငံမှာအာမင်ခရစ်တော်ရဲ့နိုင်ငံမှာမဟုတ်ကျွန်တော်တို့ကြတော့ဖျားသခင်ရဲ့နိုင်ငံခမဲတော်ရဲ့နိုင်ငံမှာယေရှုကပြောပြီးသားတပည့်တွေကိုငါခမဲတော်ရဲ့နိုင်ငံမှာငါတို့ပြန်တွေ့မှာပဲပြန်စားရအောင်လေအာမင်အဲ့ဒါပဲကျွန်တော်တို့ကြတော့အရင်စားရမှာ hallelujah ခမဲတော်ရဲ့နိုင်ငံမှာကျွန်တော်တို့ဟာပတ်သက်အောက်ဆိုတိုးတငယ်ရဲ့မင်္ဂလာဆောင်ပွဲမှာခရစ်တော်နဲ့အတူပွဲခံရအောင်မယ်အာမင်ကောင်းကင်ရဲ့ဘေးရန်ကြီးခုနှစ်နှစ်မြေကြီးမှာဖြစ်တဲ့ချင်းကျွန်တော်တို့ကကောင်းကင်နိုင်ငံမှာခရစ်တော်နဲ့အတူကျွန်တော်ကပွဲခံရအောင်မယ်အာမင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 ်ဟာလေလုယာအဲ့တော့ကျွန်တော်ဒီမှာအခုလေကျွန်တော်ထပ်ပြီးတော့ကြည့်ရအောင်နော်အခန်းကြီးဗျာကဘာဦးချက်ဆက်လေးကိုပြန်သွားရအောင်ကဘာဦးဆက်လေးပါကဘာဦးဆက်လေးအငယ်ဆက်ခွန်ခေဒေါရလောမာနဲ့သူ့ဘက်မှနေတော်မင်းကြီးတို့ကိုလုတ်ကြံရမှာအာဗြဟံပြန်လာတော့ခါဘာပြီးသွားပြီလဲစစ်ပွဲပြီးသွားပြီစစ်ပွဲပြီးသွားပြီဒီစပွဲပြီးသွားတဲ့အခါမှာဘာဖြစ်တော့မလဲဆိုရင်အာဗြဟံကတောတုံမင်းကြီးတို့ခီးဥပ္ပုပ္ပတင်ကရှာဝေကြိုက်နေဟူသောမင်းကြီးကြိုက်သူကိုထွက်သွား၏အငယ်၁၈မှာ
အမြင့်ဆုံးသောဘုရားရဲ့ယေဘုဟိအာဗြဟံကနော်ဟိုဗာလေတော်တော်မင်းကြီးနဲ့ဟာရငါတိုက်လို့ရတာနော်ငါတိုက်လို့ရမင်းငါနည်းနည်းတော့နော်ရှယာပေးတော့ရမတောင်းသူရတဲ့ဥစ္စာကိုဆယ်ဖို့တဖို့အရင်ဆုံးမေလိခိစေတံကိုသွားပေးတယ်။အဲ့ဒါမေလိခိစေတံနဲ့သူသွားတွေ့အမြင့်ဆုံးသောဘုရားသခင်ယေဘုဟိဖြစ်သောရှာလင်မင်းကြီးမေလိခိစေတံဒီလေမုန်နဲ့စပြည့်ကိုစောင်းပြီးလင်းကောင်းကင်မြေကြီးရှင်အမြင့်ဆုံးသောဘုရားသခင်ဒီအာဗြဟံကောင်းကြီးပေးတော်မူပါစေတော်ဟုအာဗြဟံကိုကောင်းကြီးပေး၏။တင်းရင်ရန်သူတို့ကိုတင့်လနိုင်အံ့နံတော်မူသောအမြင့်ဆုံးသောဘုရားသခင်လည်းမင်္ဂလာရှိစေတော်မူတည်းဟုမွတ်ဆို၏။ဒါဟာအစ္စရေလရဲ့ပရိညာဖွဲ့ထားတဲ့ခမဲတော်ဘုရားကောင်းကြီးပေးခြင်းဖြစ်တယ်။အာဗြဟံဒီလည်းဥစ္စာရှိသမျှတို့ကိုထိုမင်းကြီးအားဆယ်ဖို့တဖို့လှူလေ၏။ဒါကြောင့်အစ္စရေလဟာဘာဖြစ်မလဲသိလား။နှစ်ထောင်ကာလမှာဘုရားသခင်ရဲ့ထိုမင်းအားဆိုတာအဓိပ္ပာယ်ပါလေဆိုထိုမင်းကြီးကမဟာမင်းကြီးရဲ့မြို့ရောယေရုရှလင်မြို့ကိုပြောတာဒီမင်းကြီးကယေရုရှလင်မြို့เนาะဘာဖြစ်လို့ဆိုတော့ဒီမင်းကြီးကရှာလင်မင်းကြီးရှာလင်ဆိုတာယေရုရှလင်ကိုပြောတာเนาะယေရယ်ဆိုတာကယေဟောဝါယီယီကနေလာတာယေရယ်ယေဟောဝါဂျေရယ်ယေရယ်နဲ့ရှာလင်နဲ့ပေါင်းတော့ယေရုရှလင်ဆိုတာဖြစ်လာအဲ့နေရာမှာပဲယေရုရှလင်မှာပဲယေရှုအသေခံတယ်ယေရုရှလင်ဟာတည့်ရခရစ်တော်ပြန်အုပ်ဆိုးမဲ့နေရာဖြစ်တယ်အာဗြဟံနဲ့မေလိခိစေတက်တွေ့တာလေဒီယေရုရှလင်နားမှာပဲဖြစ်တယ်အားလုံးကယေရုရှလင်ကဟိုအရင်တည်းကရှိခဲ့တာဒါပေမဲ့နာမည်ပဲမတူခဲ့တာမောရိတောင်မှာအိဇက်ကိုပူဇော်တာလေယေရုရှလင်ပဲနော်ဟိုအာယောနာရဲ့ကောင်းတဲ့တလင်းဆိုတာလေယေရုရှလင်ပဲဒါဝိဒ်ကကောင်းကင်တပံကိုအာပြန်ပြီးတော့တောင်းပန်ခဲ့တဲ့နေရာအာယောနာရဲ့ကောင်းတဲ့တလင်းအာယောနာရဲ့ကောင်းတဲ့တလင်းမှာသူကဒီမြေကိုဝယ်ပြီးဗိမ္မာန်တော်ပြန်ဆောက်မယ်ဆိုတာလေယေရုရှလင်ပဲအဲ့ဒီယေရုရှလင်မှာအခုဒီမှာအာဗြဟံနဲ့မေလိခိစေတက်နဲ့စတွေ့ခဲ့တယ်ဒါကြောင့်ဒီနေရာဒီတရက်ကြရင်ကျွန်တော်တို့ရဲ့မင်းကြီးခရစ်တော်ကိုယ်တိုင်ဘယင်းတကားဘယင်းအနေနဲ့နှစ်ထောင်ကာလမှာပြန်လာအုပ်ဆိုးမဲ့နေရာဖြစ်တယ်။ဟာလေလုယာ။ဟာနဲ့အခန်းငယ်21ကိုကြည့်ရအောင်။တောတော်မင်းကြီးကလည်းလူတို့ကိုကျွန်တော်အပြန်ပေးပါ။အုပ်စာကိုတော့ကိုယ်တိုင်ယူပါ။အာဗြဟံကသူတိုက်လို့သူတို့ရဲ့ဆယ်ဖို့တဖို့ဆိုတာလေပြည့်ညတ်တော်ကြောင့်ပေးတာမဟုတ်။ဓမ္မဟောင်းကပေးတယ်ဓမ္မသစ်ကမပေးဘူးလေ။အဲ့ဒါညင်းမနေနဲ့ကျွန်တော်တို့ကဘာဖြစ်လို့လဲဆိုတော့ဆယ်ဖို့တဖို့ဆိုတာပြည့်ညတ်တရားကာလမတိုင်ခင်နဲ့ကပေးတာအဲ့ဒီခေတ်မှာဘလို့ပေးလဲဆိုတော့သူတို့ရဲ့တိုက်ပွဲတိုက်လို့အောင်နိုင်ခဲ့တဲ့ဖျားအတူရှိလို့အောင်မြင်ခဲ့တဲ့အရာခတ်သိရဲ့ဆယ်ပုံတပုံသူကဖျားရှိကိုပြန်ပေးကြတယ်ဒါပြည့်ညတ်တော်မတိုင်ခင်နဲ့ကလာတာမောရှိမရှိခင်နဲ့ကရှိတာမောရှိလက်ထက်မှာပြည့်ညတ်တရားဆိုတာစမောရှိမရှိခင်ခေတ်ကလေးကဒါရှိနေပြီအဲ့ဒီနေ့မှာအာဗြဟံကဆယ်ဖို့တဖို့မေလိခိစေတက်ကိုပေးတယ်ကျန်တဲ့ဟာအားလုံးတော့တော်တော်မင်းကြီးကိုပြန်ပေးလိုက်တော်တော်မင်းကြီးမှာနော်အမပေးဒီပိုင်းနဲ့တားလို့မရဘူး။ तू ကအရင်ဆုံးတော်တော်မင်းကြီးကိုသွားမတွေ့တော်တော်မင်းကြီးကခီးခုကြုံပြူတယ်လေ။ခီးခုကြုံပြူရဲ့ဆိုတာနည်းနည်းပါသွားမှကြောက်လို့လာမယ်။ဒါပေမဲ့တော်တော်မင်းကြီးလည်း तू ကဆန္ဒရှိပါလေ။အာဗြဟံကိုယူလိုက်တဲ့။အာဗြဟံကိုယူလိုက်လို့ပြောတဲ့ခါမှာအာဗြဟံကပြောလဲဆိုတော့မင်းကြီးကတဲ့အာဗြံကိုရတတ်စီပြီလို့ပြောစရာစကားမရှိဘူးတဲ့။ငါမင်းကြီးဟာမယူဘူးတဲ့။အချီတမင်တော်ငါမယူဘူးတဲ့။အာဗြဟံကိုငါပေးထားတာပါကွာ။အာဗြဟံကလှူတာအဲ့လိုမျိုးငါအပြောမခံကျင်လို့တဲ့။မင်းကြီးဟာကျွန်တော်မယူပြရစေနဲ့တဲ့သူကအာဗြဟံကအရိပ္ပေကနှစ်ထောင်ကာလကြာရင်အစ္စရေလလူမျိုးတွေဟာခရစ်တော်ထံကိုပြန်ရောက်လာမယ်ဖျားရဲ့ပရိညင်တွေကိုသူတို့ရောက်လာမယ်အာဗြဟံဖျားတဲ့အာဗြဟံအမျိုးကိုကောင်းချီးပေးမယ်အာမင်ဘသူမှသူတို့လာပေးစရာမလိုသူတို့ကဖျားခင်အကျွေးဝါခြင်းနဲ့အဲ့ဘာလို့ကျွန်တော်အစ္စရေလကြောင့်ပြောလဲဆိုလို့ရှိရင်ကျွန်တော်တို့ဟာ new covenant မှာကျွန်တော်တို့ဟာအသွေးအသားတော့ကျွန်တော်တို့ဟာအစ္စရေလမဟုတ်ဂျူးမဟုတ်ပါဘူးဒါပေမဲ့ကျွန်တော်တို့ဟာယေရှုခရစ်တော်နဲ့ဆက်ဆံရင်အာဗြဟံအမျိုးအနွယ်ပင်ဖြစ်၍ကတိတော်တိုင်းအမွေခံတဲ့နေရာမှာလည်းကျွန်တော်တည်ကြတယ်ဟာလေလုယာကျွန်တော်တို့ကဒီအရာကိုကြည့်တိုင်းမှာဝိညာဉ်ကြီးအောင်ကျွန်တော်မြင်စေခြင်းတယ်ဝိညာဉ်ကြီးရမှာလည်းဘုရားသခင်ဟာအစ္စရေးတွေကကျွန်တော်တို့ထက်တော်နောက်ကျတယ်ကျွန်တော်တို့ကအရင်ရောက်ခွင့်ရတယ်ဟာလေလုယာဟုတ်အစ္စရေးနိုင်ငံအပေါ်မှာဘုရားဒီလိုကောင်းကြီးပေးဆိုတင့်တက်တာမှာပုံတော်ကောင်းကြီးပေးနိုင်တယ်ဘုရားသခင်ကကျွန်တော်တင်ဟာရှုံးနေကြမလို့ဘုရားနဲ့ဗဒိန်ရင်ဖွဲ့တဲ့အစ္စရေးကိုဒီလိုချီးမြှောက်ရင်ဘုရားနဲ့ဗဒိန်ရင်ဖွဲ့တဲ့တင့်ကိုဘုရားမချီးမြှောက်စရာအကြောင်းလုံးဝမရှိဘူးအာမင်အဲကြောင့်ကျွန်တော်ဒီဇလန်းကိုကျွန်တော်ကြည့်လိုက်တဲ့အခါမှာဒီဇလန်းဒီအာဗြဟံဇလန်းမဟုတ်ပါဘူးဒီဇလန်းဒီမင်းကြီး၅ပါးနဲ့မင်းကြီး၄ပါးပဲစစ်ဖြစ်တဲ့ဇလန်းပေါ့ဒီဇလန်းဒီနောက်ဆုံးသောကာလရဲ့ဇလန်းဖြစ်တယ်ကျွန်တော်တို့ရဲ့နှုတ်ကပတ်တော်ဟာအန်အောဝယ်ဖြစ်တယ်ကျွန်တော်ရဲ့နှုတ်ကပတ်တော်ဟာအနာဂတ်မှာဖြစ်မဲ့အားတွေအတိတ်မှာကြိုပြီးဖြစ်ထားတယ်ဗျာအဲ့တော့သူကဘာနဲ့တူလဲဆိုကျမ်းစာအထိလို့ပြောတယ်ယခုဖြစ်သောအရာဒီလေနောက်ဖြစ်လက်တန်းသောအရာနဲ့တူတယ်တဲ့ဒေသနာခန်းကြီးတဲ့အငယ်ကိုမှရေးထားတယ်အခုဖြစ်နေတဲ့ဟာတွေအားလုံးကအနာဂတ်မှာဖြစ်နေတဲ့ဟာတွေနဲ့တူတယ်ကျွန်တော်တို့အခုတိုင်းပြည်မှာဖြစ်နေတဲ့အားလုံးကလည်းကျမ်းစာတွေမှာဖြစ်တဲ့ဟာတွေနဲ့တူတယ်။ဒါပေမဲ့ကျမ်းစာတွေထဲမှာဘာလို့နိုင်လဲ။ဘုရားသခင်ရဲ့အလိုတော်ပဲအနိုင်ရတယ်။ဟာလေလုယာ။အသင်းတော်ကိုမရဏနိုင်ငံရဲ့တကားမနိုင်ရဘူး။အခုကျွန်တော်တိုင်းပြည်ထဲမှာမြင်နေတဲ့ပြဿနာတွေရဲ့အဆုံးသက်ကဘယ်လိုဆုံးမလဲ
ဖရားရဲ့အလိုတော်ဟာအောင်မြင်သွားမယ်အာမင်ဖရားရဲ့အလိုတော်ဟာပြည့်စုံခြင်းရှိလိမ့်မယ်အာမင်အာမင်အာမင်သင်တတမှာပြည့်စုံခြင်းရှိလိမ့်မယ်ဟာလေလုယာခိုရာဘာရှန်တာရာဘာခီရာဘာဟာဆန်တာဖရားရှင်သိကောင်းမြတ်တယ်ကြောင့်ဖရားရဲ့ကောင်းမြတ်ခြင်းတွေနေ့ရက်တိုင်းမှာကြွယ်ဝစွာခံစားတော်သူများဖြစ်ပါစေကြောင့်ဒီအရာလေးကိုကျွန်တော်နည်းနည်းအဆုံးသက်ပိုင်းကိုကျွန်တော်ချက်လောက်ပြောပြခြင်း ਨੇ ဒီမှာဘာတွေ့ရလဲဆိုရင်လောတကအာဗြဟံနောက်လိုက်လာတဲ့အခါသူကြွယ်ဝလာဒါပေမဲ့အာဗြဟံကိုသူကလမ်းခွဲဖို့အတွက်သူဆုံးဖြတ်တယ်။လမ်းခွဲလိုက်တဲ့နောက်မှာတော့မင်းကြီးလေးပါးရဲ့တိန်းတဲ့တွေကိုသူပါသွားတယ်။ဒါပေမဲ့အာဗြဟံပြန်ရောက်လာတဲ့အခါမှာလောတပြန်ပြီးကောင်းကြီးဖြစ်လာ။လောတရဲ့ပိုင်ဆိုင်တမျှအားလုံးကိုဘုရားပြန်ပေးတယ်။ကျွန်တော်နောက်ဆုံးတော့ကလည်းအစ္စရေးတွေဟာသူတို့ပိုင်တဲ့ဟာကိုဘုရားပြန်ပေးမယ်လို့ပြောတယ်။ဘလောက်တောင်ပိုင်လဲဆိုရင်ဒီကမ္ဘာဦးကျ15မှာရေးထားတယ်။ကဘာဦး15မှာအငယ်ဘလောက်မှာလဲဆိုတော့အငယ်18ပါကဘာဦး15အငယ်18ပါထိုနေ့၌သာရဘုရားသည်အာဗြဟံနဲ့ဗိညာဉ်ပြုတော်မူတယ်အာဗြဟံနဲ့ဘာလုပ်ထားလဲဗိညာဉ်ပြုတယ်အဲဂုတုမြစ်ကနေပြီးတော့ဥပရမြစ်တိုင်အောင်တချို့အဲဂုတုမြစ်ဆိုတာနိုင်မြစ်ကိုပြောတာအီဂျစ်ကမြစ်အဲ့ဒီနိုင်မြစ်ကနေပြီးတော့ဥပရမြစ်အထိဘာလုပ်မလဲအီပီကိုရဲကေနီလူကေနဇီလူကာဒမောနီလူဟိတ်တီလူဖေရစီလူရေဖိန်လူအာမောရီလူခန္နနီလူကိရကာရှိလူယေဘုသိလူတို့၎င်းတင်းအမျိုးအနွယ်အားငါအပ်ပေးမယ်။ဘာလို့ပေးမှာဆိုနိုင်မြစ်ကနေဥဖရမြစ်တစ်ဖျားပေးမှာ။အခုအစ္စရေးနိုင်ငံကိုကြည့်ကြည့်လိုက်။တစ်သေးလေး။ဒါပေမဲ့ဘုရားသခင်ကနှစ်ထောင်ကာလမှာခရစ်တော်ဒုတိယအကြိမ်ကြွလာရင်အစ္စရေးရဲ့မြေပုံကကျယ်သွားလိမ့်မယ်။အတိတ်ပေကဘုရားကတိုက်ပွဲပြီးတဲ့အခါမှာဘာပြန်ပေးလဲ။ဆုံးရှုံးခဲ့တဲ့ဟာတွေကိုပြန်ပြီး restore လုပ်ပေးတယ်။restoration လုပ်ပြီဒီနေ့မှာလည်းကျွန်တော်အားလုံး prophetically ကျွန်တော်ပြောပြခြင်းတယ်တင့်ဘဝရဲ့ဒီနေ့ကြုံနေရတဲ့ပြဿနာတွေအားလုံးပြီးသွားရင်ဘဝမှာ restoration ရောက်လာမယ်အဲ့ဒီ restoration ကဆုံးရှုံးခဲ့တဲ့အရာတွေရောက်လာမယ်ဘဝမှာဟိုးမွေးကလေးကရှုံးခဲ့တဲ့ဟာတွေရှိတယ်မွေးကလေးကမရခဲ့ဘူးဒါပေမဲ့ဘုရားသခင်ကဒီနေ့တင့်ရဲ့ကြက်တဲရကာလခက်ခဲရကာလတွေကုန်လွန်သွားတဲ့နောက်မှာ restoration ရောက်လာမယ်ဒီနေ့မှာ restoration ကို prophet ပြုတယ် restoration ကိုသင်တို့ရဲ့မိသားစုပေါ်မှာကျင်းညားတယ် hallelujah hallelujah ဘုရားရဲ့ covenant ရှိတဲ့ဗတိညင်ထဲမှာနေတဲ့သူများဒီကာလဟာသင်ဘဝရဲ့အဆုံးမဟုတ်ပါဘူးဘုရားရဲ့ဗတိညင်ထဲမှာရှိတဲ့သူတွေဟာဘုရားကဗတိညင်ပြုထားပြီးသားပါမြေတွေအရင်ကပိုင်နေမြေကတည်တည်ဒါပေမဲ့တိုက်ပွဲလဲပြီးလဲပြီးတော့မြေကအကြီးကြီးဖြစ်သွားမယ် Israel ရဲ့မြေပုံကြီးကအကြီးကြီးဖြစ်သွားမယ်နိုင်မြစ်ကလေဟိုဥပရမြစ်ဥပရမြစ်ဆိုတာဘယ်ဘက်မှာရှိတာလဲဆိုတော့ဟိုအီရက်ဘက်မှာရှိတာဘာဘူလုံဘက်မှာရှိဟိုအကြီးကြီးကိုဘုရားကချက်ပေးလိုက်မယ်သူတို့ကိုအခုကတော့သေးသေးတာပေါ့ယော်ဒန်မြစ်ကဟိုဘက်ကယော်ဒန်ပြည်ဖြစ်သွားပြီအခုကတော့သေးသေးတယ်ဒါမဲ့လေဘေးဒဏ်ကြီးကာလမှာသူတို့ခက်ခဲဆင်းရဲခြင်းကြုံရတယ်အဲ့ဒီကာလပြီးတာနဲ့ခရစ်တော်ရပြန်ကြွလာခြင်းပြီးရောဗတိညင်ထဲမှာရှိတဲ့သားသမီးကကောင်းချီးရတယ်ဒါဒီမှာရှင်ကြီးကိုမောင်နှမများဝိညာဉ်တိုက်ပွဲတိုက်ပွဲပြီးသွားတိုင်းမှာဘာကြုံရလဲဆိုတော့အမြဲတမ်းဝိညာဉ်တိုက်ပွဲပြီးသွားတိုင်းမှာ restoration ရောက်တယ်အဲ့ restoration နဲ့မှာဘာပါလဲသိတာအဲ့ restoration နဲ့မှာ season ဥစ္စာနဲ့ဂုံအတည်ရင်ကျွေဝခြင်းပါတယ်။ဒါကြောင့်ကျွန်တော်ကဘာကြောင့်ကျွေဝခြင်းကိုဒီကာလမှာ prophet ပြုတယ်။ဘာလို့ကျွေဝခြင်းကိုပြောထုတ်လဲဆိုလို့ရှိရင် welfare တွေပြီးတိုင်းမှာအများအားဒီ blessing တွေထင်ရှားတယ်။ Yoshaphat မင်းကြီးကသူ့ကိုစစ်တိုက်လာတဲ့ရန်သူတွေကိုသူဘယ်လိုတိုက်ရမှန်းမသိဘူး။ဟိုဘက်ကတိုက်လာတဲ့ရန်သူတွေကမဟာမိတ်တွေတဲ့လေဒီကာလမှာလေဟဲ့ဟိုနိုင်ငံကလည်းပါပြန်ပြီဒီဘိန်းကိုနိုင်ငံမပါရင်ကောင်းပါပဲဒီနိုင်ငံအဲ့ဒါတွေကလေကျန်းစာထဲမှာရှိတဲ့ဖျားနဲ့ဗတိညင်ဖွဲ့တဲ့အမျိုးတွေကြုံခဲ့ရတာဟာနိုင်ငံတွေကပေါင်းလာတာဝိုင်းတိုက်တာဝိုင်းစော်တာဒါပေမဲ့ဘာလို့ ਆ လဲတလားပရောဖက်ကပရောဖက်ပြုတယ်ဒီချိန်မှာချီးမွမ်းရမယ်ဒီချိန်မှာဖျားကိုသချင်းဆိုအောင်ဒီချိန်မှာငါတို့ကိုးကွယ်ရမယ်အားလုံးတို့ worship လုပ်ချီးမွမ်းတဲ့ချိန်မှာကောင်းကင်ဘက်တွေတိုက်ပြီးသွားတယ်အဲ့မှာတို့တွေအချင်းချင်းပြဿနာတွေဖြစ်ပြီးတော့အကုန်လုံးတေကုန်တော့တို့ရဲ့စီးစိန်ကတဲ့ဘလို့စီးစိန်လို့ပြောလဲဆိုတော့ကျန်းစာကအဖိုးထိုက်တဲ့ယေဒနာအဖိုးထိုက်တဲ့ဒစာတွေကိုတို့သိမ့်ကြတယ်ဟာလေလုယာယန်သူတွေရဲ့ဥစ္စာကိုတို့လူယူကြတယ်တိုက်ပွဲတွေပြီးသွားတိုင်းမှာလေယန်သူတွေရဲ့ဥစ္စာဗတိညင်ဖွဲ့ထားတဲ့သာသမီတွေလက်ထဲကိုပြောင်းလာတယ်တော့ဒီကာလကလေနေရာအရရက်မှာအမျိုးစုံသောဝိညာဉ်တိုက်ပွဲတွေဖြစ်တယ်အဲ့ဒီဝိညာဉ်တိုက်ပွဲတွေရဲ့လျှော့ဝှက်ချက်အဲ့ဒါတွေပြီးသွားတိုင်းမှာဘာအမြဲဖြစ်လဲဆိုလို့ရှိရင် restoration of finance ငွေကြေးဆိုင်ရာ restoration အမြဲဖြစ်တယ်Israel ရောရှဖတ်မင်းကြီးရဲ့လက်ထဲကိုယန်သူတွေရဲ့အုပ်စာတွေရောက်လာတယ်။ဘာလဲဆိုတော့အဖိုးထိုက်တော့တဲ့တကယ့်ကို precious jewel precious jewel အဖိုးထိုက်တဲ့ယေရနာတွေအဖိုးထိုက်တဲ့တယံဇာတတွေဟာဖခင်ရဲ့ covenant ဗတိညင်ဖွဲ့ထားတဲ့သားသမီးတွေလက်ထဲကိုပြောင်းလာတယ်။ကြောင့် Israel တွေကလေဖာရောဘုရင်ရဲ့ spiritual warfare ဖြစ်တယ်။ကျွန်ခံရဘဝမှာ spiritual warfare လည်းဖြစ်ကောအဲ့ဒါလည်းပြီးကော Egypt ရဲ့စီးစိမ်က Israel တွေလက်ထဲကိုပြောင်းသွားတယ်။
အဲ့ဒီအခါမှာ Israel ကဒီစီးစိမ်နဲ့မလုပ်လို့ရတယ်ခန္ဓာရတော်တွေမှာတဲတော်ဆောက်လို့ရတယ်ရွှေတွေနဲ့ဒီတိုင်းမဲ့ဒီတိုက်ပွဲရလေဘာပြက်လာလဲတာအခုဒီ2020 21ဟာကမ္ဘာမှာကမ္ဘာရဲ့ financial crisis ကရိုက်ခတ်ခံရလိမ့်မယ်ကမ္ဘာမှာ financial crisis economic crisis ဖြစ်လိမ့်မယ် economic recession ဖြစ်လိမ့်မယ်ကမ္ဘာမှာဒါဟာမြန်မာပြည်မှာပဲဒီလိုမျိုးဖြစ်တာမဟုတ်ဘူးကမ္ဘာကြီးကိုရိုက်ခတ်လိမ့်မယ်နိုင်ငံမှာဒါပေမဲ့ဗရင်းညင်ဖွဲ့တဲ့တာသမီတွေလက်ထဲကိုဘာတွေပြောင်းလာမလဲဆိုတော့ဒီ finance blessing တွေဟာကူးပြောင်းလာမှာဘာကြောင့်လဲဆိုတော့ Israel ကအဲ့ဒီကြွေဝခြင်းရတဲ့အချိန်မှာဂန္ဓာရဒေါ်တွေမှာသူတို့မလုပ်လဲတဲတော့ပြန်ဆောက်လို့ရတယ်ဒီကြွေဝခြင်းဘုရားသင်တို့ဘာကြောင့်ပေးမလဲဆိုလို့ရှိရင်နောက်ဆုံးသောကာလရဲ့မူထားမှုမှာအသုံးပြုဖို့အတွက်အာမင်မဟုတ်ရင်လေယုံကြည်သူကလေခမ်းမတော့ငားဖို့ပတ်စံမလောက်ခမ်းမတော့မင်းနှိရတာမယုံကြည်သူရှိမှမျက်နှာငယ်ပြီးတော့အလကားတောင်းရတာလုပ်ပါဦးလုပ်ပါဦးလုပ်ပါဦးโอเคအဲ့တော့တော့မှအခန်းကြီးကတည်တည်လေးဒါပေယုံကြည်သူဘုရားကြွေဝခြင်းနဲ့ချင်းမြောင်းလိုက်တဲ့အခါမှာဘောလုံးကွင်းမကလို့ဘောလုံးကွင်းအကွင်း90ကိုတပြိုင်တည်းတရားဟောမှာဟာလေလုယာတနိုင်ငံလုံးမှာရှိတဲ့ဘောလုံးကွင်းတိုင်းမှာ National Revival Day လုပ်မလားဘုရားသခင်ကယုံကြည်သူတွေလုံနိုင်ရတဲ့ခွင့်ပေးသွားတယ်မယ်အာမင်ဟာကြောင့်ဘုရားကဘာလို့မဆိုနောက်ဆုံးသောကာလတိုင်းကျမ်းစာဒီလိုပြောတယ်အရင်တည်တဲ့အိမ်ထက်နောက်အိမ်ကပိုပြီးဘုန်းကြီးမယ်ဘာဘုန်းလဲရွှေနဲ့ငွေကိုငါပိုင်အရင်တည်ခဲ့တဲ့အိမ်ပြိုသွားတဲ့အခါမှာဘုရားနောက်တည်တဲ့ဒုတိယဘိမှန်တော်ဆောက်တော့ဘုရားစိုးရိမ်နေတဲ့ရွှေနဲ့ငွေကပိုင်တယ်အဲ့ဒီကပိုကောင်းမယ်လေဒါဆိုနောက်ဆုံးသောကာလရဲ့အိမ်ကဘုရားအုတ်တိုင်းနေနဲ့ဆောက်မှာမဟုတ်ကြောက်တည်နေဆောက်မှာနောက်ဆုံးသောကာလရဲ့အိမ်တော်ဟာတန်ရှင်းသောဝိညာဉ်တော်နဲ့ရိုက်ခတ်မဲ့လိုထားမှုဖြစ်တယ်အဲ့ဒီလိုထားမှုမှငွေမှာဘုရားကဘာလုပ်မလဲယုံကြည်သူတိုင်းရဲ့လက်ထဲကိုဘုရားဘာလုပ်မလဲဆိုတော့ financial transfer ပြန်လုပ်အာမင်အပြစ်ရှိသောသူတို့ရဲ့စီးစိမ်ကိုတဲ့ဖြောင်းမတ်သောသူတို့အဖို့ပို့ထားလျက်ရှိတယ်တုတ်တန်ခန်းကြီး73ငွေ22မှာရေးထားတယ်အပြစ်ရှိတဲ့သူတွေရဲ့စီးစိမ်တွေကဖြောင်းမတ်တဲ့သူတွေရဲ့လက်ထက်ကို transfer ဖြစ်လာတယ်။တင်ဟာဒီနေ့ပြင်ဆင်ရမယ်။တင်ဟာဖျားလိခင်ရဲ့အရှိမှာဒီနေ့ဆိုင် covenant ထဲမှာနေ။ဘာလို့ဆိုတော့ဖျားကဒီတိုက်ပွဲတွေပြီးသွားတိုင်းမှာဘာလို့တော့လဲဆိုတော့ world transfer အမြဲတမ်းဖြစ်တယ်။ world transfer အမြဲတမ်းဖြစ်တယ်။ hallelujah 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 2021ဟာကမ္ဘာမှာကြီးစွာသောထူးဆန်းတဲ့အတိတ်မှာမဖြစ်ဘူးတဲ့။ရိုက်ခတ်မှုတွေကတပြိုင်နက်တည်းမှာနိုင်ငံတော်တော်များများမှာဖြစ်တဲ့နှစ်ဖြစ်တယ်ဒါပေမဲ့ဘုရားသခင်ကမစိုးရိမ်နဲ့မကြောက်နဲ့ဘာဖြစ်လို့ဆိုသူ့ပြည်ညင်ထဲမှာရှိတဲ့သားသမီးများအားလုံးကိုဘုရားသခင်ကကယ်မလိုက်မယ်နိုင်ငံတွေလှုပ်ခါလိုက်မယ်ဒါပေမဲ့ဘုရားသခင်ရဲ့နိုင်ငံတော်ကမလှုပ်ခါဘုရားသခင်နိုင်ငံတော်ရဲ့ currency ဟာမလှုပ်ခါဘုရားသခင်ရဲ့နိုင်ငံတော်ကမလှုပ်ခါတဲ့အတွက်ပြည်ညင်ဟာမလှုပ်ခါသူ့ရဲ့ပြည်ညင်ဟာအမြဲတမ်းတည်တာဖြစ်တဲ့အတွက်သင်ဟာလုံခြုံတယ်အာမင်ငွေကြေးဆိုင်ရာသင်ဟာ security ဖြစ်ပြီးသားဒီမှာအခုအာဗြဟံဘာတွေ့ရလဲဆိုတော့ကမ္ဘာဦးကျမ်းအခန်းကြီး14မှာကမ္ဘာဦး14မှာအခန်းငယ်စနစ်ကိုဖတ်ကြည့်ရအောင်ကမ္ဘာဦး14အငယ်17တောတုံမျိုး၌နေသောအာဗြဟံအကိုသားလောတနှင့်သူ၏ဥစ္စာတို့ကိုလည်းသိမ်းယူ၍သွား၏ကမ္ဘာရဲ့ဒီနောက်ဆုံးသောကာလမှာယန္တုဟာငွေကြီးဆိုင်ရာအပြောင်းအလဲတွေလုပ်မဲ့ကာလဖြစ်လာလိမ့်မယ်ငွေကြီးတို့ရဲ့အကျိုးအမြတ်တွေကဘာမှကြည့်ကြလိုက်စီးပွားရေးတွေကခေတ်ပြောင်းသွားတယ်။စမှုလုပ်ငန်းထွန်းကားတဲ့စီးပွားရေးခေတ်ကနေပြီးတော့နီးပညာစီးပွားရေးခေတ်ရောက်တဲ့အခါမှာစမှုလုပ်ငန်းလုပ်တဲ့အလုပ်သမားတွေနေသွားမယ်။မြေပိုင်းလေပိုင်းလူတွေကတော့အာဂရီကာချာမွေးမြူရေးစိုက်ပျိုးရေးမွေးမြူရေးပြန်လုပ်နိုင်ပြီမဲ့။ဒါပေမဲ့နီးပညာအရန်ထွန်းကားတဲ့အခါမှာလူအင်အားကိုရှော့ချသွားတယ်။လူတွေကအလုပ်တွေလက်မဲ့ဖြစ်လာတယ်။လူတွေကအလုပ်တွေပျောက်လာတယ်။ဒါပေမဲ့မစိုးရိမ်ဘူး။ဖျားနဲ့ပြင်းရင်ဖွဲ့တဲ့ခါမှာဖျားသခင်ကလုံးဝလုံခြုံစေလိုက်တယ်ဟာလေလုယာနီးပညာခေတ်ကိုပြောင်းသွားတဲ့ခါမှာ economic ကတစ်ခေတ်နဲ့တစ်ခေတ်မှာချိန်သွားတယ် agriculture ကနေပြီးတော့စက်မှုခေတ်ကြီးကနေပြီးတော့အခုဒီဘက်ဘေကိုရောက်လာလဲဆိုတော့သတင်းမီဒီယာနီးပညာခေတ်ကိုပြောင်းသွားတဲ့အချိန်မှာလူတွေတော်တော်များများကအရင်တော့အလုပ်သမားလူနေတဲ့ဟာလေကမလို့တော့အရင်တော့ကင်မရာအစုံနဲ့လူပေါင်းများစွာကိုတုံးပြီးရိုက်ရတဲ့နေရာတွေကဖုန်းတစ်လုံးနဲ့ရိုက်တာနဲ့လည်းပြီးသွားတယ် Facebook မှာကြည့်တာနဲ့ပြီးသွားအားလုံးကလူတွေကအတော်ဘာဖြစ်လာလဲဆိုအလုပ်တွေပျောက်လာတယ် short ခံရတယ်နောက်ဒီနောက်ဆုံးသောကာလမှာလူဦးရေပဲရောကြတာမဟုတ်ဘူးငွေကြေးဆိုင်ညာပုံစံတွေပြောင်းလာလိမ့်မယ်ဒါဟာဘုရားသခင်ရဲ့စီးပွားရေးလောကအနေနဲ့တော့ကျွန်တော်မသိကျွန်တော်စီးပွားရေးတမန်တယောက်မဟုတ်ဒါပေမဲ့ကျွန်တော်ဘုရားသခင်ရဲ့ဝိညာဉ်ကြီးရမှာ prophetic အနေနဲ့ကျွန်တော်ဘာမြင်လဲဆိုတော့နောက်ဆုံးသောကာလမှာအဓိက judgment က financial ကိုလာလိုက်မယ်။ငွေကြေးဆိုင်ရာတရားစီရင်ခံရခြင်း။ငွေကြေးဆိုင်ရာ currency တွေကိုတရားစီရင်မယ်။ဒီ currency တန်ဖိုးတွေကိုတရားစီရင်မယ်။
current ဒီငွေကြေးဆိုင်ရာအရာအခက်သိမ်းဟာအပြောင်းအလဲတွေအများကြီးဖြစ်သွားလိမ့်မယ်။အဲ့ကာလမှာဟာလူတွေကဟင်ကနေဟာကနေဝါကနေဖြစ်ကုန်တဲ့အချိန်မှာဖခင်နဲ့ဗြေညင်ဖွဲ့ထားတဲ့သားသမီးတွေကတော့မရှုံးမဲနဲ့ပို့ပြီးတော့အောင်မြင်လာလိမ့်မယ်။အာမင်။ဟာလေလုယာ။ခုဒီမှာဘာတွေ့ရလဲဆိုတော့အငယ်ဆက်နှစ်မှာအာဗြဟံအကိုသားသူ့ရဲ့အဥ္စာတွေကိုလည်းတင်းသွားတယ်။ယန်သူကဘာလို့ကိုစူးစမ်းလဲ။တင်းဖို့အတွက်စူးစမ်းတယ်။ယန်သူရဲ့ target ကဘာ target ပဲလဲ။ဒီအဓိက financial ကို target ထားတယ်။ငွေတွေနဲ့ပတ်သက်ပြီး target ထားတယ်။အဲ့ဒီအချိန်မှာအောက်ဆိုဤလောကရဲ့ဖရာဘာလို့ဖြစ်နေလဲဆိုတော့အခုခေတ်မှာငွေပဲ။နော်လူတွေကငွေရဖရာဖြစ်လာတယ်။နော်အဲ့ခါမှာဘာဖြစ်လာလဲဆိုတော့ဖရာသခင်ကသူ့ရဲ့ဖရာကိုတရားစီရင်မယ်နောက်ဆုံးတော့ကာလမှာဒီငွေကြီးဆိုင်ရာစီရင်ခြင်းတွေရောက်လာမယ်။အဲ့တော့ချမ်းသာတဲ့သူကဆွချမ်းသာသွားမယ်။စင်ရဲတဲ့သူကဇွတ်စင်ရဲလာမယ်။အဲ့ဒါကြောင့်အလေအလတ်လူတန်းသားဆိုတာပျောက်လာလိမ့်မယ်။နော်အဲ့ခါမှာဘာဖြစ်လာတော့မလဲဆိုလို့ရှိရင်အခန်းငယ်ဘယ်လောက်မှလဲဆိုတော့16မှာယန်သူတို့တင်သွားတော့ဟာလေလုယာဟာလေလုယာယန်သူတို့တင်သွားတော့ဥစ္စာရှိသမျှကို၎င်းအာမင်မိမိအကိုသားလောတာနဲ့သူ့ရဲ့ဥစ္စာကို၎င်းမိမများနဲ့လူများကို၎င်းတပံဆောင်ယူခဲ့တယ်အဲ့ဒါကျွန်တော်တို့ဘုံမှာရှိတဲ့ဘိသိက်ပဲကျွန်တော်တို့ဘုံမှာရှိတဲ့ဘိသိက်ကဘာလဲယန်သူဘလောက်တင်တင်restoration လုပ်နိုင်တဲ့ဘိသိက်အာမင်တင်ဒီနောက်ဆုံးသောကာလမှာဖခင်အသင်အဲ့ဒီဘိသိက်တင့်ပေါ်မှာဆင်းသက်ပါစေ restoration နဲ့ပတ်သက်တဲ့ anointing အာမင်ဖခင်ရှင်အဲ့ဒီဘိသိက်ချင်းတင်တို့ပေါ်မှာတွန်းလောင်းပါစေ